ဟုတ်ကဲ့ပါအားလုံးမင်္ဂလာပါရှင်ဒီနေ့ကတော့ကျွန်တော်ရဲ့မေတ္တာကမ္မဋ္ဌာန်းအွန်လိုင်းနေပြီးတော့ယေຊုဆက်တရားပွဲ3ရက်မြောက်နေ့ပေါ့နော်ဒီနေ့က4ရက်နေ့ဇူလိုင်လ2023မှာဟုတ်ကဲ့အခုကကျွန်တော်ဟိုဒါလေးကအရင်ဘက်ကအတိုင်းပဲကျွန်တော်ကြိုရင်ပြင်ဆင်နေတယ်ဒါလေးကိုဆိုလိုက်မယ်နော်ကျွန်မရွတ်ဆိုလိုက်ပါမယ်ကြိုရင်ပြင်သင့်ပြီးငါတို့နေရာဤကဘာတဏှာအုပ်စုတဏှာအုပ်စုဒီတဏှာစီယာမနိဒာပိစာဆယတိယာဒီအုပ်စုဒီချစ်သူပါဆုံးမတေးရမည်တကယ်အေးတကယ်ပြည့်ပဲတွေးပဲသာမကွယ်ပြီငါနဲ့တန်းတူငါအောင်လူကြီးသူတည်ကြများလာပြီခန္ဓာမစဲကိုယ်စမြဲကိုယ်လည်းဒီဘက်နီးခဲ့ပြီဇယာမိတောင်ကိုဒီလောင်ဒီရိုက်တော်လို့ဒီမတိမတိရာမေသောနာတင်ကြိုတင်ပြင်သင့်ပြီဒါနတိယဘာဝနာလန်တာထွင်လိမ့်မည်မဂ္ဂိမေကြီးအမေတိတေယိသတော်မူဟုတ်ကဲ့ပါကျွန်မဒီဟာလေးကိုဆိုရင်းနဲ့စက်တိမ်မှာထားပါတယ်ဒါဘာဖြစ်လို့လဲဆိုတော့ကိုကုတ်ကိုသတိပေးတာလေတနေ့တနေ့ကျမတို့မနက်မိုးလင်းတော့ဖရားလေးရှိခိုးပြီးတော့သွားကြတယ်အလုပ်တွေသွားကြတယ်ဒါထဲမှာတနေ့ကိုပြီးတဲ့ခါကျတော့ကိုကုတ်ကိုမေ့ကျမတို့ဟာမေ့နေမေ့နေရဲဆိုတာအချိန်တိုင်းတည်နိုင်တာနော်ကျမတို့ဟာအပြင်သွားတယ်ပြန်လာနိုင်ကြတယ်အပြင်သွားရင်းနဲ့ပြန်မလာနိုင်တော့တဲ့သူတွေလည်းရှိတယ်နော်တတိလေးထားလိုက်တဲ့ခါကျရင်မြူလေးတောင်မြင်ရပါတယ်တတိမမူမိတဲ့ခါကျတော့ဂူကြီးတောင်မမြင်ဘူးတဲ့ကျမတို့နည်းနည်းလေးအာယုံစိုက်လိုက်တာနဲ့အာယုံစိုက်တဲ့အကျင့်လေးရသွားတာနဲ့တတိထားမိပါတယ်အော်မနက်ကတည်းကဆိုင်ဒီညနေအော်ပင်ပန်းပြီးတော့အိုလာတယ်တဖြည်းဖြည်းနဲ့ကိုကကိုကိုကိုထင်နေတာလေအမလေးမတည်တော့တဲ့အတိုင်းပဲမာနတွေဒေါသတွေတခါတလေကြာရင်လေဒေါသထွက်လာရင်ကိုကိုကိုဆုံးမလိုက်ပါဟဲ့တေးတော်တေးရအောင်မှပဲကိုကိုကိုပြောတာကိုကိုကိုဆုံးမတာပြောတာပါနော်ဒီလိုပဲတခါတလေကြာရင်လေလေတယောက်ယောက်ကပြောသွားရင်လေအမလေးငါ့ကိုစော်ကားလိုက်တာလို့မတွေးပါနဲ့အော်သူမှာဘာကြီးကိစ္စများရှိလဲမသိဘူးကားမောင်းတဲ့သူရလဲလေတခါတလေကြရင်လေကိုရှိရလေအလော30နဲ့သွားရဲဆိုဒေါသတွေမဖြစ်ပါနဲ့ကိုစိတ်လေးကိုကိုပြင်လိုက်ပါဟောသူတို့ဘာများရေးကြီးလဲမသိဘူးဘာခက်ခဲများကြုံလို့လဲမသိဘူးဘလို့မျိုးတွေများသူတို့ရင်ဆိုင်ရလို့လဲမသိဘူးလို့တွေးလိုက်ရင်အဆင်ပြေသွားမှာပါနော်ကျမတို့လေအဲ့လိုစိတ်ကလေးကိုအဲ့လိုလေးပြင်လိုက်ရင်တော်တော်တက်တာသွားပါလေဘာဖြစ်လို့လဲဆိုတော့ကျမတို့တွေလေလောဘတကြီးရှာနေကြတယ်ကျမတို့ဥစ္စာတွေမဟုတ်ဘူးချစ်သူတွေရောအကုန်လုံးကိုစွန့်ပြီးတော့တွားရဒီခန္ဓာကိုယ်ကြီးလေတခြားမပြောနဲ့အမလေးလိမ့်ရတာဘူးတွေပောက်ကုန်ပြီဘာညာလိမ့်ရတာဟုတ်တယ်မလားအမျိုးသမီးတွေအမျိုးသားတွေရာဆိုလဲတင့်တော်အောင်လို့ရတာအော်ကျမတို့ဆိုစပင်းနေဖြူနေပြီအော်လူများကြမှာမတင့်တော်ဘူးဟဲ့ဟောဆေးဆိုးရအောင်မယ်ဆိုတဲ့ဟာလိုမျိုးပေါ့နော်ဒီလိုမျိုးပဲအော်ခန္ဓာကိုယ်ကြီးကလည်းအမျိုးမျိုးကိုပြောချင်တိုင်းလည်းပြောလို့မရဘူးဟုတ်လားအာပိန်ချင်လိုက်တာပိန်ဖို့လည်းမလွယ်အော်ပိန်လိုက်တာဝါဖို့လည်းမလွယ်အော်ဒီလိုပဲကိုမမပိုင်တာနော်ကိုမပိုင်ဘူးဆိုတဲ့ဟာလေးပေါ့နော်ဘာပဲရေးကြည့်လဲဒါနသီလဘာဝနာဒီဟာရေးကြည့်တယ်တနေ့ကုသိုလ်ပညာဥစ္စာဘာရလိုက်လဲအော်ပြန်ပြီးတော့ကိုယ့်အကိုစီစဉ်ဟိုစဉ်းစားလိုက်ပါတက်ခိုးလေးညာသူ့အိမ်ရဖြက်သေးရတော့ချင်းမရှောင်းချင်းမကြီးမနက်ကတော့သွားတယ်။အော်ဗာလေးများမှားသွားလဲအဲ့ထဲမှာမှပြန်ပြီးစောက်တည်ပါ။အိတ်ခံနေရင်တော့ပြန်စောက်တည်လိုက်နော်။အိတ်ခံနေရင်အပြစ်အိတ်နေတဲ့အချိန်မှာဘာမှကျိုးလွန်စရာမရှိဘူးလေ။အိတ်ပျော်နေတဲ့အချိန်မှာစောက်တည်ပြီးတော့ဗာပြေလို့လဲလို့ပြောရင်ဘုနာပြောလိုက်တယ်လေ။မနက်ထွက်သွားပြီးတော့အိမ်ပြန်မရောက်လာတဲ့လူတွေလည်းအများကြီးပဲ။ညဘက်အိတ်ပြီးတော့မနက်မနိုးလာတဲ့လူတွေလည်းအများကြီးပဲ။အဲ့တော့ကျမတို့ကနော်အော်တရားလေးငါးပါးတိလာလေးယူပြီးတော့အိပ်ပျော်သွားတယ်ဆိုမနိုးလာလဲဘာဖြစ်လဲကိုကကိုအထုတ်ထုတ်ပြီးသားပဲမနိုးတဲ့လူတွေလည်းအများကြီးပဲလीနော်ဟုတ်ပါပြီဒီနေ့တော့ကျမကကျမရဲ့ဒီမှာရှိတဲ့အမျိုးတွေကိုကျမဘာလေးနဲ့ဘာလေး
ထည့်ထားလဲဆိုရင်နံပါတ်3ပဲပြောင်းထားပါတယ်အားလုံးထဲမှာနံပါတ်3ကိုပဲပြောင်းထားတယ်ဖျားရှိကူတာလေးပါမယ်ရှိပီတာလေးဒီဒီရှစ်ပတ်လုံးကိုနည်းနည်းပို့ပြီးတော့လေရင်းသွောင်းအောင်လို့ဆွဲသွောင်းအောင်လို့ကျွန်မအဲ့ဒါလေးလုပ်ထားပါမယ်နံပါတ်3ကတော့ဘောရတဲ့ကနေစဉ်မြစ်တာနေစဉ်မြစ်တာဆိုမြစ်တာဖျားစဉ်ရှိမှမြစ်တာပို့မှမဟုတ်ဘူးနေစဉ်ထဲမှာမေတ္တာထဲတာလေးရေမေတ္တာဟာလေးနည်းနည်းလေးပြောပြမယ်เนาะအဲ့ဒါလေးညှဝေပါမယ်เนาะဟုတ်ကဲ့ပါအဲ့ဒါလေးပဲပြင်ထားတယ်ကျန်တာလေးတွေကအလုံးအတူတူပါပဲเนาะဟုတ်ကဲ့ပါကျမတို့မမောတတနဲ့ဘုရားရှိခိုးမမောတတဘဂဝါတောအရဟတောမန္တံဘဒတာဩတတဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တတဏ္ဍုံသုံးပါးစောင့်တည်ကြပါမယ်နော်ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိတံဃန္တရဏံဂစ္ဆာမိဒုတိယမိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယမိဓမ္မံတရဏံဂစ္ဆာမိဒုတိယမိတံဃန္တရဏံဂစ္ဆာမိတတိယမိဗုဒ္ဓံတရဏံဂစ္ဆာမိတတိယမိဓမ္မံတရဏံဂစ္ဆာမိတတိယမိတံဃန္တရဏံဂစ္ဆာမိအရင်မှလည်းလေအဓိပ္ပာယ်လေးကိုသိပါဘုရားမှာတပါအချာကိုယ်ကမရှိတရားမှာတပါအချာကိုယ်ကမရှိတန်ခါမှာတပါအချာကိုယ်ကမရှိဆိုလဲအတူတူပါပဲဘုရားသာလင်းကိုယ်ကရှိပါတယ်တရားသာလင်းကိုယ်ကရှိပါတယ်တန်ခါလာလင်းကိုယ်ကရှိပါတယ်ဆိုရင်ဒီတဏ္ဍကုံသုံးပါးကိုအဓိပ္ပာယ်လေးတိလိုက်လို့ရှိရင်ရပါပြီနော်ငါးပါးတိလာဆောက်တည်တဲ့ခါမှာလဲကျမကအောက်ကဒီမှာလိုင်းတာရတဲ့ဟာလေးကိုပဲယူဆိုပါမယ်နော်တက်ခိုးလိန်ညာသူ့အင်ယာဖြက်တေရဲ့တောက်ချင်းမှရှောင်းချင်းပါ යි ကျမတို့ဒီသူတစ်ပါးအသက်သက်ချင်းမှရှောင်းချင်းမယ်ခိုးတာသူရာပစ္စည်းဥစ္စာခိုးတာမှရှောင်းချင်းမယ်သူတစ်ပါးကိုလိမ်ညာတာရှောင်းချင်းမယ်သူတစ်ပါးအိမ်ရာဖြက်စီးတာမှရှောင်းချင်းမယ်တေရဲ့တောက်ချင်းမှရှောင်းချင်းပါမယ်အဲ့ဒီမှာကျမရဲ့ယေရှုရှင်နေတယ်မှာဒီမှာမိတ်ဆွေတွေဘွားဘွားအမျိုးတွေနဲ့မှာအရေးကြိုက်တဲ့လူတွေရှိပါလိမ့်မယ်ရှိတဲ့အခါကျရင်အာဇီဝဋ္ဌမကတီလာကိုစောင့်တည်လို့ရပါတယ်နော်အာဇီဝဋ္ဌမကတီလာကြည့်ကျင်နေဆိုရင်လည်းပြောပါကျွန်မဂရုတွေကိုထည့်ပေးမယ်နော်အဲ့ဒါလေးကရေးထားတာလေးတရားစာရေးထားတာလေးရှိပါတယ်ဒါက၅ပါးတိလာမှာအရက်ကိုရှောင်ခြင်းနဲ့ဟာပါတယ်ဟိုကတော့အာဇီဝဋ္ဌမကတိလာမှာအဲ့ဒါလေးမပါဘူးပေါ့နော်ဒါလေးကိုစောက်တည်လို့ရတယ်ဝါရင်းကာလမှာကိုကစောက်တည်ကြမယ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးတချို့ကြတော့လည်းကိုယ့်ရဲ့အမျိုးမိတ်ဆွေတွေထဲမှာဒါဒီတစ်ခုကိုဒီရက်ကိုကြိုက်လာတဲ့သူတွေလည်းရှိကောင်းရှိမှာပေါ့နော်။အာဒီလိုပဲအာကျမဆိုလို့ရှိရင်လေကျမအဖေကအရက်တောက်ပြီးတော့မိဘနှစ်ပါးကျမငယ်စဉ်ဘဝထဲကမိဘနှစ်ပါးကွဲကြတဲ့ခါကျတော့လေကျမဒီရက်ကိုမုန်းတယ်။အော်ဒီရက်ကြောင့်လို့ပြောပြီးတဲ့ခါကျတော့လေဒီရက်ကိုဟာလာဒီရက်ကိုလုံးဝမပတ်သက်ဘူးလို့ပြောတဲ့ခါကျတော့အရေးကြိုက်တဲ့လူနဲ့ညားပါတယ်အရေးကြိုက်တဲ့လူနဲ့နော်ညားတယ်အဲဒါလေးကလည်းဖြစ်တတ်တာ哦အော်အဲ့ဒီတော့လေအဲ့ဒီတော့ဘာလို့လဲကျမကလေသူအာဇီဝဋ္ဌမကလေးပီလာလေးစောက်တည်ပါလားဘယ်လိုလေးဟိုဖြစ်ပါလား哦ကိုယ့်ရဲ့ဘဝပေါင်းဖတ်တဲ့ကိုယ့်ရဲ့အဖေါ်ကဒီလိုလေးဖြစ်လာတဲ့ခါကျတော့လေဒီလိုပဲအပေးယူမြတ်မြတ်လေးနဲ့ဟုတ်လားဒီလိုရှောက်လို့ရပါတယ်နော်ဒီလိုပဲမိတ်ဆွေတွေထဲမှာလည်းကိုယ့်ရဲ့ပေါင်းသင်းမိတ်ဆွေတွေထဲမှာကိုယ့်ဖေတွေကဟာလာကိုယ့်ဦးလေးတွေအတော်တွေဟာလာကိုယ့်ရဲ့ကျေးဇူးရှင်တွေထဲမှာပါလာတဲ့အခါကျရင်လည်းသူတို့ဘယ်လိုကူညီမလဲတရားနဲ့ကျေးဇူးဆက်တာအမျက်ဆုံးဖြစ်တယ်လို့ပြောထားပါတယ်နော်ဒါကြောင့်မလို့တရားနဲ့ကျေးဇူးဆက်နိုင်အောင်ဟာလာတရားဝါသနာမပါတဲ့လူကိုတရားပါလာဝါသနာပါလာအောင်လုပ်ပေးတာကကျေးဇူးဆက်တာပါပဲနော်ဒါလေးကကျမတဲ့တည်တဲ့လူတွေကျမတဲ့ဟိုဟာဖြစ်တဲ့လူတွေဒီထဲမှာကျမတဲ့အသက်ကြီးတဲ့လူဟာကြီးတဲ့လူတွေအများကြီးပါကျမကဒါလေးကိုညှ့ဝေတာပါကျမတည်ထားတဲ့ဟာလေးကိုပေါ့နော်ဟောလူတဲ့နေရာလေးတွေအသုံးချလို့ရအောင်ပါနော်ဟုတ်ကဲ့ဒီဟာကလည်းမေတ္တာတုံမှာဒီမေတ္တာတုတ်ကိုအချင်းချုံပြီးတော့ဆက်ဟိုဟာပေါ့နော်အော်မြစ်တာပို့တဲ့နီ7နီးပါဒါလေးကိုလည်းအရန်ကြိုက်ပါတယ်ငငယ်တည်းကလည်းကျွန်မရွေးခဲ့တဲ့ဟာလေးဆိုတဲ့ခါကျတော့ဒါလေးကိုလည်းကျွန်မနဲ့အတူတူမေတ္တာပို့ကြရအောင်နော်ဟုတ်ကဲ့ပါ
Lozo miyazwa tatawa chanda ko se miyabazi. Ubayan bekin se we nye e javazi. Chowtet na ye miyazwa tatawa chanda ko se miyabazi. Ubayan bekin se we nye e javazi. Me at me at Naya Miazo, Tatawa, Chanda, go say me bazi. Ubayan baking say, Way, ye eja bazi. Way, ne, ne, Miazo, Tatawa, Chanda, go say me bazi. Ubayan baking say, Way, ye eja bazi. Was that so, Maso Miazo, Tatawa, Chanda, go say me bazi. Ubayan baking sin way, ye e javazi. She to a leto ya cana tatawa chana go say me bazi. Ubayan baking sin way, ye e javazi. Jing a leto ya cana tatawa chana go say me bazi. Ubayan baking sin way, ye e javazi. Sujo a leto ya cana tatawa chana go say me bazi. Ubayan baking sin way, ye e javazi. Lua chinjin lepa chin kinshin javazi. Attend de jin chinjin kinshin javazi. Say ye lo jin chinjin kinshin javazi. Tande ada quema, chemi chinins a chile yedra, mita de agedu. Aku lauto. Aku mikuyadi, tada logaji doing. A cha pa nam shiba. No, nita tara, nita rani, yiji, nita li neve, a toazare kama yan. Go simply bare no. Okay, ba, talile, jujao, no, jujujao. Payashino, point home boy, hop on your jam, yet the yaja, ikakuto, akuto, ne, what did. Okay, ba, Talia, the museo, Sally Bono, Yang, who Jesu de Abare, Taro, Piao, Willie Bido, Piario, Piasu, say, I am Bio. Or Jamarua, or Natchez go Piari Pungevi, Piari, not Jojalare, Buddha, Tadanama, a Kuchamaru, Joniavi, or Tao the Deep Unayan, Dropshipare, Natchez go Piari, Punger around, Jamaru Machube, Kuchani de, or Kokugo, Sinsana, Luba, or a Ku, Padagaba, a Ku, a Ku digaba, Kaba, Yawnevi, who, a Ku digaba, ma, Piala, Pia. Payaria, Puin BB, the Suetan or eh, at the Su Dreamer, Tamaru, Juma, Chimis, Raligo, the Ditalo, Jaon, Lu, Daligo, Piaraba, no, Suzubang Kaba, Ligaba, no, Suzubang Kaba, Lee, I was up, no, Suzubang Kaba, ma, Lithin Chick about the day, Lithin Chick about the day, Tamaru, no, Piazza, Rimali, Lithin Chick about the days, Rari. Tomorrow ticket, I mean, palimatigo, not Dali, it is at the end of Dalio, or Bonato Jack Kelare, Botam, Yeswa, Pia, Tatanane, so doing Yaris around, tribu, Yuea, Lutalio, Piaraba, Dalio, or Sutabi Davano, Hobby, Lady Chick about the thing, Piapu in a kebab or Senegaba. Emma, Piapu in a kebama, Tatana, Quenny, Chamie, let me, I she get it. Tomorrow, I could Tatanako and Yer has a raw, poor Hari Chilia, Bozoa, Lucilla, Mazoe, Pialis, Upuino, Gaba, or Pialis, Upuine, Pialis, Upuine, Dima, my ills up, Pia, Lucilla, Piamo Puine, Tonya Gaba, a thin cheap dip. Now, Piata, Supuino, Gaba, Pian Pit. A Biwa, a little pillar, Mama, a coo, Piangas, Upuino, not so debate, how do you like? Sorry, but Payangas are putting a gamma, no, Matasus are putting a general, also Nali Mali, a why I am a coup on Ali Madimatma, Miali Mialam, Dino, Dalio Tizina, or Kakutana, Neswapia, Pumbi Dwabi,
ပြီးပြီးသွားပြီเนาะရှေတကုဘုရားကိုသွားတဲ့ခါကြလို့ရှိရှင်ကကုတ္တနာမြတ်စွာဘုရားရဲ့ဇောင်းနှံကိုသွားပါတေးသေးတကြာရှစ်ခိုးပါဩဘုရားတဆုပြီးပြီးသွားပြီရှေတကုဘုရားသွားတဲ့ခါမှာလေဇောင်းတန်းနိုင်ဝင်လေးရှိသလားဇောင်းနှံနိုင်ဝင်ကြည့်ပါเนาะကကုတ္တနာမြတ်စွာဘုရားပြီးပြီးသွားပြီဩဂောနာအာလာဂောနာကနာမြတ်စွာဘုရားပွင့်ပြီးသွားပြီကတ္တပမြတ်စွာဘုရားပွင့်ပြီးသွားပြီဂောရမမြတ်စွာဘုရားပွင့်ပြီးသွားပြီတဆူပဲကြံတော့တယ်နော်တဆူပဲကြံတော့တယ်ဒီဘုရားတဆူပဲဒီတဆူဟာလာအခုအခုကျွန်မတို့ရောက်နေတဲ့ချိန်မှာနော်ဟောကြောက်အခုရောက်နေတယ်သာသနာနဲ့လည်းစုံနေတယ်အဲ့ဒီနေရာမှာအနည်းဆုံးတော့သောရပံဖြစ်ရင်တော့ခုနဘဝကြံသေးတယ်သောရပံဖြစ်ရင်တော့ဖြစ်သွားပြီဆိုရင်တော့အောက်မစင်းတော့ဘူးလေမစင်းတော့ဆိုတော့စိတ်ချရတယ်ပေါ်ရပံပြီးတော့မှတရားကနာကံအော်နော်တက်နိုင်အောင်စိတ်ချရအောင်ကိုကိုကိုလောက်ရမှာပေါ့ကျမတို့လူဘဝလေးရထားတယ်ကိုကိုကိုကောင်းအောင်လုပ်တာမေတ္တာပဲလေနော်အဲ့ဒါလေးကိုသိအောင်လုပ်ပါနော်ကတ္တပမြတ်စွာဘုရားတဆူတာတဆူတာဒီမှာနော်ကောနာကနာမြတ်စွာဘုရားအော်နော်ဟောဒီမှာဆိုလို့ရှိရင်ကတ္တပမြတ်စွာဘုရားဂေါရမမြတ်စွာဘုရားနော်ဒီမှာမြတ်စွာဘုရား၄စု၄စုเนาะပြီးသွားပြီတဆူပဲကြံတော့တယ်เนาะတဆူပဲကြံတော့တယ်အဲအဲ့ဒါလေးကိုမမေ့အောင်လို့မမေ့အောင်လို့ပါဟုတ်ပြီเนาะအရိမတ္တမြတ်စွာဘုရားတဆူပဲကြံတော့တယ်เนาะအရိမတ္တမြတ်စွာဘုရားတဆူပဲကြံတော့တယ်ဩဘုရားတွေအဆူပွင့်ခဲ့ပြီဘုရားရှင်တို့ပွင့်လေပြီးတော့ဘုရားရှင်တို့ရဲ့မေတ္တာတွေကိုကျွန်တော်တို့ခံယူမယ်ဟုတ်ပြီမေတ္တာများဘုရားရှင်တို့ရဲ့မေတ္တာများခံယူတယ်အရှင်ဘုရားတို့ကြည်ညာအားထုတ်ခဲ့သောတရားများကိုကျွန်တော်တို့ဟာလာအကုန်လုံးဟုတ်ကျင့်ကြံအားထုတ်ပြီးတော့เนาะအရှင်ဘုရားတို့တိတဲ့တရားများကိုကိုယ်တိုင်သိပြီးတော့ကျင့်ကြံအားထုတ်နိုင်ရပါလို့ဤလို့လဲဆုတောင်းပါဒါမှကြွ့မှာလေဒါမှကြွ့မှာเนาะဒီနီးလမ်းမှာမို့ရှင်ဘုရားတို့တိခဲ့တော့ကျင့်ကြံအားထုတ်ခဲ့တော့တရားများကိုတပီတော်မတို့ပွားများအားထုတ်ခွင့်ရပါလို့ဤပွားများအားထုတ်နိုင်ရပါလို့ဤဆုတောင်းတဲ့အခါဆုတောင်းမမစီနဲ့တခြားအားတွေမဆုတောင်းမိပါစီနဲ့ဘာဖြစ်လို့လဲစီးပွားရေးအောင်မြင်ပါစေလို့ပြောစီးပွားရေးအောင်မြင်ပါနေမေညာပဲဒီပြန်မမယ်အဲ့ပတ်စံပြီးထားခဲ့ရမှာပဲအထုတ်ရှင်အထုတ်ကလေးတပီမင်းအထုတ်ရှင်တေလို့သွားဂျန်တဲ့လူတွေဝေလို့စားကျမတို့ထားခဲ့တဲ့ဟာတွေလေစားမှာပဲဂျန်တဲ့လူတွေစောင့်ပြီးတော့စောင့်အာရှာတယ်ပွေတယ်ပြီးရင်နောက်လူတွေအတွက်ပေါ့ကျမတို့နောက်များဘလောက်များနေရမှာမလို့လေရပောင်းတောင်းကနံပဲရှိတာဒါလေးကိုအအောင်စိုက်ပါအော်ပွင့်လေပြီးတော့ဘုရားဆူဆူတို့ရဲ့မေတ္တာများကိုခံယူပါရယ်ပစ္စကဗုဒ္ဓတို့ရဲ့မေတ္တာများကိုလည်းခံယူပါရယ်ရဟန္တာကြီးရဲ့မေတ္တာများကိုလည်းခံယူပါရယ်ဆရာသမားတို့ရဲ့မေတ္တာများကိုလည်းခံယူပါရယ်ဖောက်ဆရာတော်ဘုရားရဲ့မေတ္တာများကိုလည်းခံယူပါရယ်ဟောဆရာတော်တွေပေါ့နော်မဟာစီးဆရာတော်ဘုရားတို့ရဲ့မေတ္တာများကိုလည်းခံယူပါရယ်မိုးကိုဆရာတော်ဘုရားရဲ့မေတ္တာများကိုလည်းခံယူပါရယ်အော့စဖို့ဆရာတော်ဘုရားရဲ့မေတ္တာများကိုလည်းခံယူပါရယ်ဒေါက်တာရှင်နန္ဒမာလာပြည်ကောင်းတဲ့မေတ္တာများကိုလည်းခံယူပါရယ်ဆရာတော်ဘုရားတို့ရဲ့မေတ္တာများအားလုံးကိုခံယူပါရယ်ခံယူပါရယ်နော်ခံယူပြီးရလို့ရှိရင်ဘာလို့မလဲမေတ္တာတွေပို့မယ်နော်ကျွန်တော်တို့အဲ့အားလေးကိုလုတ်ပေးပါအော်နော်မေတ္တာတွေကိုလည်းခံယူပါရတယ်နော်ဟောဆရာတော်တွေလည်းသိတယ်နော်ဟောပြီးကိုယ်စိတ်ထဲမှာလေးမှန်းပြီးတော့ဟောအဲ့လိုမျိုးဟိုအမြဲတမ်းလှုပ်ယူတဲ့ခါအကျင့်လှုပ်ယူလို့ရတယ်လေအကျင့်လှုပ်ယူပါအကျင့်လှုပ်ယူပါကျွန်မဆိုရင်ဟိုတရေနှုံးလဲမေတ္တာပို့တဲ့အကျင့်ရှိတယ်အဲ့လိုမျိုးလေမေတ္တာပို့တဲ့ခါမေတ္တာကကျင့်လို့ရတယ်ကျင့်ယူလို့ရတယ်ဘာလို့ငကိုတွေကအဲ့ဒါလေးကိုလည်းပြောပြပေးပါမယ်နော်အဲ့ဒါလေးကိုလည်းဒီနေ့ပြောမယ့်ဟာတွေမှာအဲ့ဒါလေးထည့်ထားတယ်ကဲဒါပြီးခဲ့တဲ့ပတ်ကဆိုတော့လေဟိုးပထမတရက်ထဲကစခဲ့တဲ့ဟာလေးဒါလေးကိုကျွန်မဆွဲသွားစေခြင်းလို့လေဒါလေးနည်းနည်းလေးပြန်နှွေးမယ်အဲအဲ့မှာမှလေအဲကျွန်မဗာလေးပါထည့်ပြောခြင်းလဲဆိုတူတာဓမ္မဒေါက်တာနန္ဒမာလာပြီးဝန်သားရဲ့တူတာဓမ္မဆိုတဲ့ဟာထဲမှာအဲ့မှာကျွန်မလေးလာကြည့်လိုက်တော့မေတ္တာအကြောင်းတွေပါနေတာပဲဖြည့်မယ်ဆိုရင်ဖြည့်လို့ရတယ်နော်စိတ်ဝင်စားတယ်ဆိုလို့ရှိရင်ဖြည့်ကြဖို့အတွက်ကျွန်မတိုက်တွန်းပါတယ်ဖြည့်လဲဆိုတာဘာလို့တာလဲပူစော်တာပဲအောင်နာကြတာအရေးမကြီးဘူးဘာဖြစ်လို့လဲကျွန်မတို့သိတဲ့ဟာလေးကိုဩဘုရားရဲ့တရားတော်တွေကိုပူစော်တာပါဆိုလို့ရှိရင်ဒါတွေကကုသိုလ်ဖြစ်သွားတာပေါ့ဖះစာလုပ်နေတဲ့အချိန်မှာကုသိုလ်ဖြစ်တယ်လीအခုကျွန်မတို့ပြောနေတဲ့ထဲမှာကုသိုလ်အကြောင်းလေးကြီးပဲပြောနေတော့ကုသိုလ်တွေပဲစုနေတာပေါ့ဟုတ်တယ်နော်ကုသိုလ်တွေပဲရနေမှာနော်ဟုတ်ပြီပြီးခဲ့တဲ့ဘက်ကဟာလေးပြန်ပြီးတော့နှွေးကြရအောင်နော်ဟုတ်ပြီမေတ္တာရဲ့အထိပ္ပယ်သူတစ်ပါးကိုကောင်းစေလိုတာချမ်းသာစေလိုတာအကျိုးလိုလားတတ်တာအကျိုးလိုလားစေမိပါလीမအီတွေကသားသမီးတွေကိုကောင်းစေခြင်းနဲ့မလားကောင်းစေခြင်းနဲ့ဆိုတဲ့ခါမှာလေအဲ့လိုမျိုးကောင်းစေခြင်းတဲ့ခါမှာမေတ္တာလို့ပြောအားလုံးကိုထားဖို့ကြတော့ဖះရှင်ဟာဖះကိုသွေးစင်းတေအောင်လုပ်ခဲ့တဲ့ဒေဝရတ်ဟုတ်တယ်နော်ဖះရှင်ကိုသွေးစင်းတေအောင်လုပ်ခဲ့တဲ့ဒေဝရတ်ပြီးွားရင်အာဟိုပါတော့ဟိုစင်လေအာနာဟိုဥစားတေရက်တိုက်ပြီးတော့စင်ဟိုလုပ်တဲ့စင်ကိုထို
ဘုရားကိုအနယ်ပေးအောင်လို့လုပ်တာလေဟုတ်တယ်နော်အဲအိမ်မာရဲ့ပြီးွားရင်နောက်တစ်ခါလေအာတားတော့ရဟုတ်လားအော်ဒီဟာတွေအကုန်လုံးကိုတပြေးညီတယ်မေတ္တာထားနိုင်ဖို့အော်ကျမတို့ကပုထုဇဉ်ကိုတချို့ကိစ္စတွေမှာမေတ္တာမထားနိုင်တာရှိနေဒါအဲ့ခါကျရင်လဲစူးစမ်းပါစူးစမ်းပါစူးစမ်းမှာပဲလေအဲ့လိုအတူတူထားနိုင်နေဆိုရင်တော့ပြောစရာမလိုတော့ဘူးတဲ့အဲကျမတို့မှာတော့နည်းနည်းတော့ရှိသေးတာပေါ့ဟုတ်လားကျမတို့ကပုထုဇဉ်တွေကိုလူသားတွေကိုအော်ဒါပေမဲ့စူးစမ်းရမယ်နော်စူးစမ်းရမယ်နော်စူးစမ်းကြမယ်နော်ကျမလည်းစူးစမ်းပါမယ်အားလုံးပဲစူးစမ်းပါလို့ကျမနဲ့တူတူကျမလည်းတိုက်တော့ပါတယ်နော်အကုန်လုံးကိုမိခင်ကတားတဲ့ကိုတားတားသမီးတွေကိုမေတ္တာထားတဲ့လိုမျိုးထားနိုင်ရမယ်တဲ့ဒါလေးကိုပြောတာဘုရားရှင်ကတဲ့အဲ့လိုမျိုးသူ့ကိုသွေးစင်းတည်အောင်လုပ်နိုင်တယ်ဘုရားရှင်ကိုသွေးစင်းတည်အောင်လုပ်တဲ့သူကိုတော့မေတ္တာရာဟုလာကိုထားတဲ့မေတ္တာလိုမျိုးပဲအတူတူပဲတဲ့အဲ့ဒါဆိုရင်ကျမတို့ကြိုးစားဖို့အတွက်နမူနာလေးပြောပြတာပါနော်ဒါလေးကိုပြောပြတာပါမေတ္တာ၃မျိုးရှိရဲ့ကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာဒါရှေ့ရလဲပြောပြီးသားဆိုတော့တည်ပြီးသားပဲဒါပေမဲ့နာဘူးထက်မှန်လို့ပြောထားတယ်ထက်တလဲလဲကြတော့နော်ဘဟုလိကတာလို့လည်းပြောကြပါတယ်ကျမရဲ့ဆရာကြီးဆရာကြီးတွေနော်ဆရာကြီးဆရာဟန်းတရမဇောရိကဒဇာပေါ့နော်မဟာတရမဇောရိကဒဇာဆရာကြီးရဲ့ဆရာကြီးရဲ့ရဲ့ပနောတရားမူရေဆရာဟန်ရဲ့မြစ်တာနော်ဆရာဟန်ရဲ့အစီမှာကျွန်မတရားအထုတ်ခဲ့ပါတယ်၃ချိန်နော်၃၁၀ရက်၁၀ရက်၃ချိန်ပေါ့နော်၃ချိန်ဆိုတော့တိလရှင်ဝတ္တာနဲ့တရားဝင်တာနဲ့ဆိုတော့၁၀ရက်၄ချိန်ရှိပြီပေါ့နော်၄ချိန်ဝင်တယ်ဈာထဲမှာလည်းအမ်မောင်းတော်မြေစင်းတရားလည်းဝင်တယ်နော်အော်မြားဟောဆောင်နော်မြားစင်းတော်ဆရာတော်စင်ကူမာတော်ကလည်းမြားစင်းတော်ဆရာတော်ရဲ့တရားတွေလည်းဝင်ဘူးတယ်တရားတွေဒါတွေကဆရာတွေပဲနော်ဒါတွေကျင့်နေတာအားတွေပေါင်းလာတော့တပြေးပြေးပေါင်းလာတဲ့ခါကျတော့ပို့ပြီးတော့တပြေးပြေးပေါင်းလာတာပေါ့တိတိလေးဆိုနည်းနည်းလေးလေးသပင်ကျွတ်ကြတာလည်းတပင်ဆိုရင်သိမသိတာဘူးမလားအဲ့တပင်ကိုစုထားရင်အထွေးလိုက်ကြည့်ရတယ်နော်အော်ကျမဆိုအဲ့လိုစုထားတယ်နော်အဲ့လိုမျိုးပဲကုသိုလ်တွေကိုလည်းတမြင်စုရမှာပဲကျမတို့နေ့စဉ်နေ့တိုင်းနေ့တိုင်းစုနေတယ်နောက်ကျကုသိုလ်ကြီးဖြစ်လာမှာပေါ့နော်ဒီလိုမျိုးပါပဲဒါကျမတို့ကစုသွားဖို့ပါပဲနော်နော်ပေကြီးစက်တုံးမှာလည်းမေတ္တာပါရယ်ပါရမီ7ပါးမှာလည်းမေတ္တာပဲဗျမစိုးတရား၄ပါးမှာလည်းမေတ္တာပါစတုရယခ၄ပါးမှာလည်းမေတ္တာဘာဝနာပါတယ်ကမ္မထာ၄၀မှာလည်းမေတ္တာကမ္မထာပါတယ်ဒါနသီလဘာဝနာမှာလည်းမေတ္တာပါတယ်ဒါလေးတွေကိုလေထက်တလဲလဲဖြစ်အောင်လုပ်ပါဒါလေးကအရင်ပတ်တည်းကပြောထားပြီးသားပါမေတ္တာအကျိုး7မျိုးเนาะမေတ္တာကျေးဇူးတရား7မျိုးမေတ္တာအကျိုး7မျိုးလို့ပြောတဲ့ဟာလေလေအော်ဆရာတော်ကြီးရဲ့မိကုန်းနေကြီးအဲ့ဟိုဟာလုပ်တဲ့ဟာတွေကိုကြီးလိုက်တဲ့ခါကျတော့လေအော်ဒါတွေပြန်မေးထားတယ်တိစီခြင်းလို့တက်စီခြင်းလို့ဆိုတဲ့ခါကျတော့လေ level 1ကိုဖြည့်မယ်ဆိုရင်တော့မှလေအဲ့တရားလေးတွေနဲ့အာကျမကဒါလေးတွေကိုသွားတွေ့ပါတယ်တွေ့တဲ့ခါကျတော့လေဒီထဲမှာရှိတဲ့သူတွေကိုလည်းအော်စိတ်ဝင်စားတဲ့ဆိုရင်ဖြည့်ကြပါကျမလည်းမဖြည့်ရသေးတဲ့အတွက်ကြောင့် level 1 2 3ကိုဖြည့်မယ်လို့စဉ်းစားပါတယ်ပူဇော်တာပေါ့နော်တရားရာတွေကိုပူဇော်တာပေါ့အာကျမနဲ့အတူတူကျမလည်းဝိုင်းပြီးတော့ဒီလိုမျိုးစားတွေအေးလောက်ကြမယ်လीနော်အော်မျှဝေကြမယ်တရားဝတရားကုညီကြမယ်နော်ဟုတ်ကဲ့ပါအာမေတ္တာအကျိုး7မျိုးကတော့ဆွေမြဲစွာပွားတဲ့သူပါသာဝစဉ်အေးချမ်းနေဟုတ်တယ်လေကုနာကလေဒေါသဖြစ်နေဟဲ့ကြီးစားငါကားကိုကြော်သွားတယ်ကြီးစားငါတန်းစီနေတာကိုကြော်သွားတယ်အဲရေးစီတာတခုခုပေါ့နော်ဟဲ့ငါကြတော့ဆယ်နှစ်ရှိပြီຢာတို့မတူဟဲ့ငါကြတော့ဒါလေးကိုလှုပ်လိုက်ရတာငါကြတော့သူ့ကိုသူ့ပေါ်ကောင်းလိုက်ရတာမဖြစ်ဘူးလားကျမတို့ပုရုဇဉ်လေးဒါလေးတွေဝင်လာတတ်တာပေါ့အဲ့လိုဝင်လာတဲ့ခါကျရင်မေတ္တာလေးထားပေးပါ။အော်သူမှဘာရေးသူကငါရက်ပို့ပြီးတော့အော်သူကပို့လို့အပ်ပါတယ်လေဆိုတဲ့ခါကျရင်ကိုပဲချမ်းသာသွားတာမဟုတ်လားကိုစိတ်ကလေးကိုပဲပြင်လိုက်တာလေ။အော်အဲ့ခါကျတော့ချမ်းသာစွာအေးရတယ်ချမ်းသာစွာနိုးထားရတယ်ကောင်းတဲ့အိမ်မက်တွေကိုမြင်မက်တယ်လူများချစ်ခင်မျိုးကိုခံရတယ်နတ်များချစ်ခင်မျိုးကိုခံရတယ်နော်ဒီလားလေဘာဝနာတွေဒီခုတို့ဘာဝနာတွေကမြတ်တဲ့ခါကြတော့เนาะ net냐ဘေးကင်းအောင်ဆောက်ရှောက်ပြီးအမီးလေးအစိတ်ပြေးလေးလက်နက်ပြေးလေးအကင်းအောင်လုပ်ပြီးကင်းတယ်ပေါ့နော်အစင်းကြီးလေးနဲ့ဩအထူးပေါင်းတင်စရာမလိုတော့အထူးလုပ်နေစရာမလိုမျက်နှာလေးကကြီးအော်တတိထားမိကြလားမင်းနော်။ဟိုဘုန်းကြီးနေတိလရှင်နေဘယ်ပေါင်းတယ်မလဲ။ဟုတ်လား။ဟောတရားအထုတ်တဲ့သူ့ရဲ့အရှိန်ကြီးရှိတယ်လေ။သူ့နာကိုသွားရင်အင်းညာပဲ။အော်ဒီအရေးလေးကိုလေ
နော်ဒီဆရာတော်ရဲ့တောင်ကြီးလေးရောက်တာတော့မှဒီတရားစခန်းလေးရဲ့နေရာလေးကိုရောက်တာမှအေးနေရဖရားရဲ့တရားရဲ့လို့လည်းရှိရလေ။ဩဒီနာပေါင်ဝန်းကျင်လေးကိုသွားရင်အေးချမ်းနေရရံဖြစ်တဲ့လူတွေနားသွားကြည့်မပူလား။အိုးအဲ့မှာလေ Facebook မှာတယောက်နဲ့တယောက်နဲ့ဖြစ်နေကြတာလေလေ။ကျွန်မဆိုရင် unfollow တွေလုပ်တယ်ကြည်လည်းမကြည့်ဘူး share လည်းမ share ဘူး။ဩသူများ share ရင်လည်းအဲ့လိုမျိုးများများတင်တဲ့လူဆိုတော့ကျွန်မက unfollow လုပ်လိုက်တယ်ဒါဘာဖြစ်လို့လဲ။Facebook က personal သုံးတာလေဟုတ်တယ်မလားကိုစိတ်ကြိုက်ကိုကိုအကုသို့ပေးမယ်ဆိုမသုံးနဲ့ပေါ့အဲ့တော့မမြင်ကျင်တဲ့ဟာတွေကိုမမြင်အောင်လုပ်လို့ရတယ်နော်စက်တင်နေရှိပြီးသားဒါတွေလုပ်လို့ရအော်အဲ့ဒါတွေရှင်းနေတော့ကြီးနေရပေါ့မျက်နှာစင်ကြီးလင်းလင်းတွေ့ဝေချင်းအာတွေ့ဝေချင်းကင်းစွာတွေ့ဝေချင်းကင်းစွာနဲ့တေးရတယ်ကောင်းလိုက်တာနော်မေတ္တာလေးဒါစိတ်လေးမှန်ကန်နေရပေါ့နော်ဇန်ရရင်မြန်မာပြည်ကိုရောက်ရတယ်နော်နီးသုံးနီးနီးသုံးနီးမှာမှာနော်ဟိုဟလာပါရမီတွေတမာရီတွေမတ်တွေအော်ဒီမေတ္တာပဲလုပ်မယ်ဆိုပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ရတယ်ဒီဟာနော်ဇန်နေရပြီဒီမေတ္တာမှာပဲမေတ္တာကမ္မထံဟိုပဲမေတ္တာဟိုပဲနော်အဲကျမကဗာလိတွေ့လဲဆိုအဲ့မေတ္တာဟိုပဲတတိလေးနဲ့ဝိပဿနာဖြစ်အောင်လုပ်လို့ရတယ်နော်အော်ဆရာတော်ကြီးဟောတာလေကျမနားလဲရသေးတယ်ဒေါက်တာနန္ဒာမလာပြီးဝင်သားစိတ်ပရိစိတ်တဲ့ဟာပါလေစိတ်ပရိစိတ်တဲ့ဟာမှာနော်စေပရိစိတ်တဲ့ဟာမှာစေပရိစိတ်တဲ့လူတွေရှိလာမသိဘူးဒီထဲမှာရှိလာရှင်ဒီထဲမှာမိုင်လေးဖွင့်ပြီးပြောပေးပါရှိပါတယ်ဒါဒါလေးနဲ့တော့မှတ်ပါတယ်ဒီမှာဟုတ်တယ်ပါကျွန်မဆိုလို့ရှိရင်ဒီနေ့ကို6ပတ်စိတ်တယ်အဲ့ဒီ6ပတ်က3ပတ်ကအရဟံကိုပူဇော်တာပါအရဟံလူနာဗမာတို့ဤကိုယ်ကိုယ်အားထုတ်ကိုကောင်းတော်မူတတ်သောမြတ်စွာဘုရားအရဟံစိတ်ကြွယ်ရဲ့၌ပင်မကောင်းမှုကိုပြုတော်မူသောမြတ်စွာဘုရားအရဟံကိလေသာပေါင်းကင်းစင်တော်မူသောမြတ်စွာဘုရားတခါတလေကြာရင်လေဩဒေါသတွေဖြစ်လာတယ်တခုခုပေါ့နော်လိုချင်တာတွေပြင်းပြလာရင်လေဘုရားရှင်အရှင်ဘုရားအေးချမ်းတော်မူသောမြတ်စွာဘုရားဆိုပြီးတော့လေအဲအဲ့လိုမျိုးလေးပူဇော်တယ်နောက်ပြီးွားရင်လေအာကျမတခါလေကြာရင်လေဟိုဟိုအချိန်တစ်ခုမှာကျမစကားအဲ့လိုပြောချင်စိတ်မရှိဘဲနဲ့မပြောပြောဖို့အတွက်ဟိုဖြစ်တာပေါ့နော်ကျမပြောလိုက်ရင်လည်းအော်အဲ့လိုမျိုးဟိုဟိုဟာပေါ့လေတချို့တော့အခြေအနေတခုမှအာကျမကိုမကောင်းဖြစ်တဲ့ဟာအဲ့လိုပြောတဲ့လူတွေများတဲ့ခါကြတော့လေကျမဘာလို့လဲဆိုတုက္ကတော်ပဲစိတ်တယ်တုက္ကတော်ဘာကြောင့်စိတ်လဲဆိုတုက္ကတော်ဆိုဖျားဟုတ်ခဲ့တယ်စကားကြီးချက်ခွန်သိလားမသိနော်သိကြမှာပါဒီမှာရှိရဲ့လူတွေကောလုံးစကားချက်ခွန်ပါလေအော်ပြောတာပြောတင်ပြောတိုက်တော့စကားအကျိုးရှိတော့စကားအကျိုးလည်းရှိရတယ်เนาะအချိန်လည်းကြည့်ရသေးတယ်เนาะဟိုဟိုလေးမှန်တယ်ဆိုတိုင်းပြောလို့မရဘူးဆိုတဲ့ဟာအဲ့ဒါကြောင့်လေသူကတော့ကိုပူဇော်ပါတယ်ကျမเนาะအဲ့နှမျိုးလေးကိုပူဇော်ပြီးတဲ့အခါမှာဆရာတော်ဘုရားဟောခဲ့တဲ့တဲ့မှာလေဒေါက်တာနန္ဒာမလာဘုရင်သာဟောထားတာဘာဟောထားလဲဆိုတော့အဲ့ဒီဗတိစိတ်ဗတိကိုစိတ်ပါတဲ့အဲ့ဒီတခါလေးကြာလေဟာကိုဘက်စိတ်ရမယ်ကိုဘက်ဆိုပြီးတော့အတင်းလောက်ကြတာမရှိဘူးလားအဲအဲ့ဒီဟာကိုမရည်ရွယ်ပါနဲ့တဲ့နံပါတ်တွေကိုမရည်ရွယ်ပဲနဲ့အော်ဂုဏကကျမပြောလိုက်တယ်လို့ကျမဂုဏကတော့ပြောလိုက်တယ်လေအရဟံလူတို့ဤပူဇော်သူကံတော်မူတိုက်တော်မြတ်စွာဘုရားဆိုပြီးတော့တည်ပြီးတော့စိတ်ဓာတ်ဆုတောင်းကြည့်ပါတဲ့ပြည်ပါတယ်တဲ့ပြည်ပါတယ်ဆိုတော့လေဒီမေတ္တာထဲမှာလေဂုဏလိုမျိုးလေဗုဒ္ဓနုတ္တိလိုမျိုးဆိုတကယ်ဟိုပြည်ပါတယ်ဆုတောင်းကြည့်ပါအာကျမကဆုတောင်းနေပြည်နေတယ်လူကျင်တာတွေပြည်နေတယ်ပြည်နေတဲ့အတွက်ကြောင့်မလို့ကျမဒါတွေဟိုကျမရဲ့ဒီမှာအဆွေမျိုးတွေဆွေတော်မျိုးတော်တွေကိုမျှဝေတာပါလိုကြည့်ကြပါနော်လိုကြည့်ကြပါဟုတ်ကဲ့ပါခုနကလည်းပြောလိုက်သေးတယ်နော်ဆူတောင်းတဲ့အခါမှာလည်းတတိထားပါအဲ့ဒီမှာလေစီပွားရေးတွေအဆင်ပြေရပါလို့ဤဘာတွေဆိုလို့ရှိရင်အဲ့စီပွားရေးနောက်မှာ consequence ကိုတတိထားကြည့်ပါနော်အဲ့အဲ့ဒီ consequence ကဘာတွေလဲဆိုတော့အော်အချိန်ကြီးမလောက်တော့တာလေပင်ပန်းတာလေအလုပ်တွေများပြီးတော့လေကိုယ့်ရဲ့ကိုယ့်ရဲ့အချိန်နေမိသားစုအချိန်နေအော်အချိန်နဲ့အချိန်နဲ့လေဒီဟာစီးပွားရေးလုပ်တယ်ဆိုတာအချိန်နဲ့ရောင်းစားတာအမျှပြီးတော့ဟိုဟာအဲ့ဒီဟာကိုပြန်ဝင်တာဆိုတော့လေအဲ့ဒါလေးကိုချိန်ကြည့်ပါလို့နော်အော်ကျမကတော့အဲ့ဒီချိန်နဲ့အရွယ်ကိုရောက်သွားပြီဆိုတော့လေကျမကချိန်ပါတယ်တချို့ကိစ္စတွေကိုလေအော်ဒီချိန်လေးကတော့အော်ဘလို့လေးပါဆိုတဲ့ဟာလိုမျိုးပေါ့နော်ပါရမီကုသို့ဖြစ်အောင်ပွားမယ်ဇန်ရအောင်ပွားမယ်မတ်ဖို့ရအောင်ပွားမယ်ကျမတို့ကတော့နိဗ္ဗာန်ရအောင်ပွားကြမယ်နော်ဟုတ်ပြီနော်ဒါလေးတွေအားကြတော့ရွတ်ဖက်တဲ့ခါမှာလဲအာလာတိတ်ဆိတ်တဲ့နေရာဘလူးတွေနှက်တွေရှက်နှောက်ရှက်တဲ့ဟာရှိရလေအဲ့ခါကျရင်မေတ္တာပို့ပြီးွားတဲ့ခါကျရင်ဒါကဒီမေတ္တာတုတ်ရဲ့ဟာလာအဓိကအချက်ပဲပေါ့နော်အိန္ဒိယတဲ့ဒီမှာဆိုလဲအဲအင်းဒီရာတဲ့မှာဆိုလဲရွတ်ဖက်ရတယ်တကယ်တော့အချိန်တိုင်းအချိန်တိုင်းညင်းနေရှိပြီးတော့မေတ္တာတွေပွားနိုင်မယ်ဆိုရင်ကျမတို့တွေဘဲကုသိုလ်တွေရနိုင်ပြီကုသိုလ်တွေစုနေတာကုသိုလ်တို့ကြီးရောအကြီးဖြစ်ပြီပေါ့နော်
โอเคป่ะโอเคป่ะดาลีอ่ะมีอ่ะล่ะไม่ติดอูเนาะจม้าดีอ่ะเลแชร์ดามีอ่ะล่ะไม่ติดเนาะเนเนตีนี่ล่ะมีอ่ะบาเรมาโอเคโอเคโอเคอ่ะล่ะส่วนนี้ดาลีปูโซจ่ายอ่ะเนาะมิตาโอเคไว้ပြီးတော့အတူတူရွတ်လို့လုပ်ရပါတယ်เนาะဟုတ်ကဲ့ပါကျွန်တော်ဤခနာကိုစိတ်နှပြချက်မပြောဆုံးပါပါစေချမ်းသာပါစေကျွန်တော်ဤခနာကိုကိုစောင်းနှပြကိုစိတ်နှပြချက်မပါစေချမ်းသာပါစေကျွန်တော်ဤမိခင်ဖခင်နဲ့ကိုစောင်းနှပြကိုစိတ်နှပြချက်မပါစေချမ်းသာပါစေနောဤဆရာသမားများနှင့်၎င်းတို့၏ကိုယ်ဆောင်နှံများကိုယ်စိတ်နှံများချမ်းသာပါစေချမ်းသာပါစေနာကိုယ်စိတ်နှံထီမောကိုယ်စိတ်နှံကျွန်ုပ်သားများကိုယ်ဆောင်နှံများကိုယ်စိတ်နှံပြချမ်းသာပါစေချမ်းသာပါစေကျွန်တော်ဤညီကိုမမများနေကိုစားတောင်းနေများကိုစိတ်နဲ့ကြာချမ်းသာပါစေချမ်းသာပါစေကျွန်တော်အားချစ်သူခင်သူမုန်းတဲ့ပေါင်းဤကိုစောင်းနေများကိုစိတ်နဲ့ကြာချမ်းသာပါစေချမ်းသာပါစေကျွန်ုပ်နေလောကံပဲခြင်းစီကိုစိတ်နဲ့ကြာချမ်းသာပါစေချမ်းသာပါစေအိုချိုတော်ချိုတော်မင်းဒီမနိုင်ငံဒီမနိုင်ငံတာပေါ့လို့ကိုစိတ်နဲ့ကြာချမ်းသာပါစေချမ်းသာပါစေသောတိုင်းတွင်နေသံဃာရောမြတ်အားလုံးကိုယ်စိတ်နဲ့ကြာချမ်းသာပါစေချမ်းသာပါစေသောတိုင်းတွင်နေနေမြတ်အားလုံးကိုယ်စိတ်နဲ့ကြာချမ်းသာပါစေချမ်းသာပါစေသာပါစေဓမ္မမင်းနဲ့နိုင်ညာကိုယ်စိတ်နဲ့ပြပြချမ်းရနိုင်ရှိတော်သမီးအားလုံးကိုယ်စိတ်နဲ့ပြချမ်းသာပါစေချမ်းသာပါစေကြာမြတ်စွာဘုရားများကိုစိတ်နဲ့ပြန်ပြန်ပါပါစေချမ်းသာပါစေမြတ်စွာဘုရားရှင်ကြားစုပေါင်းကိုစိတ်နဲ့ပြချမ်းသာပါစေချမ်းသာပါစေမိမိရဲ့လာမဲ့တဲ့ငယ်တို့မိသားစုပေါင်းကိုစိတ်နဲ့ပြချမ်းသာပါစေလေချောသားတို့မိသားစုအပေါင်းကိုစိတ်နဲ့စိတ်နဲ့ပြချမ်းသာပါစေချမ်းသာပါစေတလုံးသာဘုရေစုအေစုသူရိတ်ခိုးဘုသူယေစုယေစုရှင်ပါတော်မိသားစုများကိုစိတ်နဲ့နဲ့ဖြာချမ်းသာပါစေချမ်းသာပါစေကိုစောင်းနဲ့အေစောင်းနဲ့ဆောင်းနဲ့ချမ်းစောင်းနဲ့လမ်းစောင်းနဲ့ဆောင်းနဲ့ဆောင်းနဲ့မျိုးဆောင်းနဲ့လမ်းစောင်းနဲ့တောတောင်ဆောင်းနဲ့ဘုရားတို့တရားလမ်းစောင်းပေါင်းကိုစောင်းဖြာချမ်းသာပါစေချမ်းသာပါစေဘုရားနိုင်တော်ဆက်တော်အမိဘာနန္ဒမဘာတော်ဆက်ခဲ့တော်အမိဘာများဆက်ကြစေဆက်ကြစေဒီများမှာဆက်ကြလေးရှိတော်ဘောင်းကိုအလုံးကိုစိတ်နဲ့ထားပါစေချမ်းသာစေချမ်းသာကြပါစေကျေတော်စေတော်မြတ်ကြီးအားဆောင်ရှောက်တော်အမင်းကြီးလေးပါကိုစိတ်နဲ့ထားချမ်းသာကြပါစေချမ်းသာစေချမ်းသာကြပါစေစတုလောကပါဠိနာမည်ကြီးပါလေမင်းကိုကိုစိတ်နဲ့ပြာချမ်းသာပါစေချမ်းသာကြပါစေဘုဒ္ဓရေနံထရေနာမည်ကြီးပစ္စုံနာမည်ကြီးကိုစိတ်နဲ့ပြာချမ်းသာကြပါစေချမ်းသာပါစေကြပါစေဘုမဆုယုကဆုအဂတဆုနာမည်ကြီးကိုစိတ်နဲ့ပြာချမ်းသာကြပါစေချမ်းသာပါစေချမ်းသာကြပါစေသာသနာ့ဆောင်နာမည်ကြီးပါကိုစိတ်နဲ့ပြာချမ်းသာကြပါစေချမ်းသာပါစေချမ်းသာကြပါစေအာနမင်းကြီးနဲ့တူရတော်မှာကိုစိတ်နဲ့ပြာချမ်းသာပါစေချမ်းသာကြပါစေအတူအာနမင်းကြီးနဲ့အတူအာနမင်းကြီးနဲ့မြာကိုစိတ်နဲ့ပြာချမ်းသာကြပါစေကြပါစေကြပါစေလက်ကောက်လုံးပုမာယကနာယခမြာကိုစိတ်နဲ့ပြာချမ်းသာကြပါစေချမ်းသာကြပါစေမြေရုတ္တနေယမတနေယမမင်းကြီးနဲ့ယခတော်ယခကငရဲ့ပင်အပေါင်းလို့ကိုစိတ်နဲ့ဖြာချမ်းသာကြပါစေချမ်းသာကြပါစေနေနဲ့အာနနမေမုနမေနာမေနာမေလေနမင်းကြီးအပေါင်းတို့ကိုစိတ်နဲ့ဖြာချမ်းသာကြပါစေချမ်းသာကြပါစေတနေ့ရက်နေ့ချုံမင်းကြီးတနေ့ချုံမင်းကြီးငါတို့မင်းကြီးဘုရားမှုချုံမင်းကြီးကျောင်းတော်မင်းကြီးပေါင်းတို့တောက်ကြပေါင်းကြချုံမင်းစနေချုံမင်း
ကဲကြောင့်မေပေါင်းတို့ကိုစိတ်နှပြပါစေ၊ပါစေ၊ချမ်းသာကြပါစေ။ကျေတကုံဘုဘဘူးကြီး၊ဘုရထဘုဘူးကြီး၊သဘာအေးဘုဘဘူးကြီး၊စူလေးဘုဘူးကြီး၊သင်္ကန်းကျုံဘုဘဘူးကြီး၊မော်ဘီဘုဘူးကြီး၊သာမွေဘုဘူးကြီး၊ကြာတီတို့ဘုဘူးကြီး၊ကျန်းဘုဘူးကြီး၊တိုက်တဲ့ဘုဘူးကြီး၊ညီနန်းနဲ့တိုက်ညာကိုစိတ်နှပြချမ်းသာချမ်းသာချမ်းသာပါကုစင်းချမ်းသာပါချမ်းသာကြပါစေကဘာသူဘာသူကဘာသာဘာသာပေါင်းကိုစိတ်နှပြပါစေပါစေချမ်းသာကြပါစေစကြဝဠာတတော်ရှိစကုန်တော့လက်ချမများညာကိုစိတ်နှပြချမ်းသာချမ်းသာကြပါစေချမ်းသာကြပါစေနေနေတော်တော်ကုန်နေတော်တော်ရှိတော်မူသောရှိတော်ဝါမြာစိတ်နဲ့ပြာစိတ်နဲ့ပြာကြမှာကြပါစေကြပါစေချမ်းသာကြပါစေလေရာဝိဇာတောင်းဝိဇာစေဝိဇာအင်းဝိဇာဝိဇာမထဝိဇာဒနာယီဝိဇာသာဇောကြီးတပတိတပတိရှိတော်ဝိဇာပေါင်းစိတ်နဲ့ပြာကြမှာကြပါစေချမ်းသာကြပါစေပရမဘုဘုအောင်ဘဘုဘုအောင်တို့ကိုစိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေချမ်းသာကြပါစေမကြုံမလို့တော့တစီတရဲ့ပိတော်ပေါ့ကိုစိတ်နှပြနဲ့ပြချမ်းသာကြပါစေချမ်းသာကြပါစေ32ပြင်းနေကြကုန်တော်ဝိနည်းမြတ်မာတတဝါပေါ့ကိုစိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေကဘာသူဘာသာတရားအားလုံးဘာသာတရားညပါစေဆရေစဘာပေါ်ပါစေရောင်းလို့ရောင်းလဲရအောင်ပါပါစေမြတ်စွာဘုရားတောက်တော်ကြီးချက်စီမိပန်းလူထာတော်ကုသိုလ်စံလူတိုင်းတရားတော်ကုသိုလ်ပြိပချံကုသိုလ်တော်ကုသိုလ်ကုသိုလ်ဘာသာကိုဝတ်တုံးရှိနေသည်ကြီးအားတတ်သေးပြီတည်ပြု၍လူမြတ်ချက်တော်တော်ပြည့်ပေးပါ၏ကျွန်ုပ်နှင့်အတူတတ်တာအမြရကြပါစေအာကြာကြာတတ်မြတ်အမြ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 ရောရောမူချပါကုန်သောတာတုတာတုတာတုအာလောသာသတိမအမြအမြအမြရောမူချပါကုန်သောတာတုတာတုသာဓုအားလုံးကြာကြာတမညာမြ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 ာတော်တော်ဟူကြပါဟူကြပါကုန်လုံးသာဓုသာဓုသာဓုသာဗျာချိန်ရတယ်တမညာပြေးကြရဒီမှာအားလုံးဆက်နေတော့အဲ့ဒီမှာကျွန်မမင်းပြောပြခြင်းလဲဆိုတော့လေအာကျွန်မကငငယ်တည်းကလေအဲ့လိုမြန်မာပြည်ကမှာကျမကိုအဲဟိုပါပေါ့နော်ကျမမိဘတွေတည်းကလေဘလို့ဝေလေးရှိလဲဆိုတော့ဒီချိန်ထဲမှာကျမအမျှဝေနေသလိုပဲတမာတွေကနှက်ကောင်းနှက်မြတ်တွေနဲ့အဲ့လိုမျိုးပေါ့နော်ဟိုအမျှဝေနေတဲ့ဒီချိန်ထဲမှာကုသိုလ်ပြုနေတဲ့လူတွေရှိရင်အခုဆိုလို့ရှိရင်လေကျမအမျှဝေသလိုကျန်တဲ့လူတွေကလည်းအမျှအဲ့ဒီလူတွေရဲ့အမျှကိုလေကျမတို့ကတာဓုပြန်ခေါ်တာနော်အခုကိုယ့်ရဲ့ကိုအမျှဝေလိုက်တဲ့ဟာကိုသူများတာရုခေါ်တယ်လို့သူများဝေတဲ့အမျှကိုလည်းတာရုပြန်ခေါ်တာပေါ့နော်တာရုခေါ်တဲ့အချိုးကျစုတွေလည်းရှိပါတယ်နော်ကိုကကုသိုလ်လုပ်ထားပြီးတော့အမျှဝေတာတဲ့သူများရဲ့ကုသိုလ်ကိုတာရုခေါ်တာလည်းအဲနော်အဲ့တာရုအချိုးတွေလည်းရှိတယ်နော်အဲ့အဲ့လေးကိုဟိုသူများလှူထားတဲ့ဟာလည်းတာရုခေါ်ပါလို့ဒါလေးကိုပြောချင်တာပါအာကိုကတာရုလို့ခေါ်တဲ့အခါမှာတချိန်တည်းတွင်တချိန်တည်းတွင်ဟုတ်လားအမျှဝင်နေကြတော့ကောင်းမှုကုသိုလ်ပြုကြသူတို့ဤအမျှအားလဲတာဓုတာဓုတာဓုဆိုရာလေးကိုကျွန်မဆိုလိုချင်တာအဲ့ဒါကိုပြောတာပါနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါအခုကဒီနေ့ကကျွန်မဗာလီနေနေလေးပြောပြခြင်းနဲ့ဆိုတော့လေဘောရတဲ့ကနေစဉ်မြစ်တာအခုလိုမျိုးတမာရပဲလောက်တာကိုကျွန်မဆိုလိုတာမဟုတ်ဘူးအခုလိုမျိုးဒီလိုခဏလေးလောက်တဲ့အာဟာကိုပြောတာမဟုတ်ပဲနဲ့နေစဉ်ဟုတ်ပြီအာဒီမှာကိုကဟောလာတဏိတာအတွင်းမှာအာဒီဖျားဆင်ရှိမှာထိုင်နေတာမှာမေတ္တာပို့နေတာမှာမဟုတ်ပဲနဲ့ကျမတို့နေစဉ်ဘဝတွေကမေတ္တာဟာလေးကိုကျမဒါလေးကိုမျှဝေခြင်းပါတယ်เนาะ passport ဆရာတော်ဘုရားဟောထားတဲ့တရားလေးလူတွေကတဲ့မေတ္တာဆိုတာမျိုးစေ့ပါလာပြီးသားလို့ပ
ြောတယ်เนาะမျိုးစေ့ပါလာပြီးသားပါတဲ့ဒါတော့မေတ္တာကိုမေတ္တာဆိုတာကတဲ့ကောင်းတဲ့ဘက်ကနေတွေးကြည့်ပြီးသားဖြစ်ပါတယ်တဲ့ကောင်းတဲ့ဘက်တွေးကြည့်တာဆိုတော့လေယောနိတော်မဒီကာကမဟုတ်ဘူးလားကျွန်တော်တို့အရင်ဘက်ကလည်းဒါလေးပြောခဲ့တယ်လေခုနကတော့ပြောသလိုပဲမေတ္တာဆိုတာကဒီဆရာတော်ဘုရားကြီးကလည်းဟောထားတာအောက်ဆုတ်ဆရာတော်ကဟောထားတာလေမေတ္တာဆိုတာကောင်းတဲ့ဘက်ကတွေးပြီးတာပါတဲ့ကိုကိုကိုမနာကျင်စေခြင်းတာဒါကောင်းတာဖြစ်စေခြင်းတာမေတ္တာရှိလို့ပါတဲ့ကိုကိုကိုမနာစေခြင်းမူဒုက္ခမရောက်စေခြင်းမူကိုကိုကိုမေတ္တာရှိလို့ပါတဲ့အဲ့ဒါလေးအရေးကြီးတယ်နော်အော်ပြီးတဲ့ခါကျရင်မေတ္တာမျိုးစေ့ကိုပို့ပြီးတော့ကြီးမားလာအောင်လှုပ်ယူရမယ်တဲ့ကိုရဲ့မေတ္တာကြီးမားလာအောင်လှုပ်ယူရမယ်ပေါ့နော်တပြေးပြေးနဲ့ရေလောင်းပေါင်းသင်ပေးရမယ်ဟာလားမိသားစုဟာလားဟိုတချို့ဆိုရှိရဲ့အဲကျမရဲ့အမျိုးတွေထဲမှာပဲသူအားတဲ့ဘေးနားမှာနေပြီးတော့အမျှဝင်နေတယ်ဘေးနားမှာအိတ်နေတယ်ယောက်ျားတော့မေတ္တာမရှိဘူးအမျှမွေဘူးတဲ့အဲအဲ့အဲ့မှာလေဩအမျှဝင်ရဲဆိုတာဩနီးနေဝင်းနေဆိုရင်မပါဘူးလားပါတာပေါ့ဟာလားဟိုဟိုရှိတယ်လေတချို့လူတွေဆိုအပြင်ကိုကြတော့လူကြတယ်အိမ်မှာရှိရဲ့ဟလာအိမ်မှာရှိရတန်ရှင်သမားလေးကိုအလူမပေးဘူးအော်မတထားဘူးအပြီးွားတဲ့ခါကျဒီဟာမေတ္တာတရားအဲ့ဒါလေးတွေအဲ့ဒါလေးတွေကိုထည့်လိုက်ဖို့လိုတယ်လို့ကျွန်မပြောချင်တာပါနော်။မဆရာတော်ကြီးကလည်းဒီလိုပြောထားတယ်နော်။ကြီးမားတန်မာလာအောင်လုပ်ရမယ်တဲ့။ရေလောင်းပေါင်းတင်ပြရမယ်။အချင်းချင်းချစ်တဲ့အကြောင်းတွေပြောပေးဖို့နော်။အချင်းချင်းချစ်တဲ့အကြောင်းပြောပေးဖို့လည်းလိုတယ်တဲ့။အဲ့အတွက်အချိန်ပေးရမယ်။မေတ္တာတဲ့ခန်းချောက်လို့ရှိရင်နှလုံးသားတွေဝေးကွာသွားတယ်တဲ့။ဟုတ်ပြီ။တစ်ခါလေကြာရင်လေအာဟိုဟလာသူများတွေလူတွေပေးနေကိုယ့်ရဲ့မောင်နှမတွေအာလာသူလဲသူအိမ်နောင်နဲ့ဖြစ်သွားပြီကိုလဲကိုအိမ်နောင်နဲ့ဖြစ်သွားပြီဆိုတဲ့ခါမှာလေဖုံးမဆက်ဖြစ်ပဲနဲ့ဝေးသွားတာမျိုးတွေဖြစ်တတ်တယ်နော်အဲ့ဒါကြောင့်လေကျမဆိုရင်အမြဲပြောတယ်အမေတွေကိုလဲဆက်ပါအာဟိုကိုနဲ့ထိဆက်တဲ့လူတွေပေါ့နော်ဒီမှာရှိရဲကျမရဲ့အမျိုးတွေကိုလဲကျမအဲ့ဒါလေးပြောချင်ပါတယ်အကိုရဲ့မောင်နှမတွေဟလာဆက်ပါဖုံးဆက်ပါဒါကြောင့်မို့ခုနမေတ္တာပို့နေရမေတ္တာပို့တယ်မလားကိုယ့်ရဲ့ညီကောင်မောင်နှမများချမ်းသာပါစေချမ်းသာပါဟိုဖုံးလေးလေးဆက်တဲ့နော်ဒါလေးကိုပြောတာပါအဲ့လိုမှမလုပ်လို့ရှိရင်နှလုံးသားတွေဝေးခွက်သွားတတ်မယ်တဲ့မေတ္တာတွေခန်းချောက်ပြီးတော့နော်ဆရာတော်ပြောတဲ့တရားနားထောင်တာကလည်းမေတ္တာပါပဲတဲ့တကယ်တမ်းတယောက်ရဲ့ခံစားချက်ကိုတယောက်နားထောင်ပေးတာလည်းမေတ္တာပဲတဲ့နော်ကျမတို့တွေလေမိသားစုထဲမှာလေအလုပ်ထဲမှာတယောက်ယောက်ကယဉ်ဖွင့်နေရင်ပွင့်တဲ့ခါကျရင်တီးတီးချာချာနားထောင်ပေးတာကလည်းမေတ္တာပါပဲတဲ့အမေတွေသမီးတွေဟာလားလင်မယားနဲ့ရောက်ပြောတာတွေဟာလားမောင်နှမတွေပြောတာတွေကို့သားလေးပြောတဲ့ဟာကိုနားထောင်တာလည်းမေတ္တာပဲပေါ့နော်ကျမသားကျွန်တော် complete တက်ပါဆိုလို့သူပြောတာနားမတော်ဘူးဆိုလို့ရှိရင်ဒါမေတ္တာပဲပေါ့နော်ဒီလိုအဲ့အရာလေးတွေအဲမေတ္တာထားဖို့လိုတယ်ဆိုရဲဟာလေးပါနော်အော်ဟိုဖះစီရှိမှသွားပြီးတော့မေတ္တာပို့နေမှာမဟုတ်ဘူးကိုယ့်ရဲ့အလုပ်ထဲမှာလည်းမေတ္တာလေးထည့်လို့ရတယ်ကိုယ့်ရဲ့နေ့စဉ်ကိုယ့်ရဲ့မိသားစုဆက်ဆံနေတဲ့ထဲမှာလည်းအဲဟောလာအာနားထောင်တဲ့အခါမှာမျက်စိရောနားမျက်စိရောနားရောအော်တခါလေးကြာရင်သူကပြောပြရင်လည်းမြည်လေးဝဲလာတဲ့အခါမှာကိုကလိုက်ပြီးအိုးခံစားကိုကကြီးနေမှဆိုရင် तू ခံစားပြီးပြောနေရလေအဲအဲ့အရာမျိုးတွေလည်းဖြစ်တတ်တယ်เนาะဒါကြောင့်မလို့အလုပ်ရမှာတကယ်တမ်းကျတော့တဲ့နားထောင်မှုပြောတာတာလွယ်တာတဲ့တော့ရခပါတယ်တဲ့အမေကတခုကိုမပြောတခုကိုမကျင်တတ်ပဲ complain တက်နေရဆိုလေအမေကလည်းနားနှီးလိုက်တာဟုတ်လားအဲ့လိုပြောပြီလားဒါတော့ပြရမယ်နော်ဒါတော့ complain တက်တယ်ဆိုလို့ရှိရင်လေတခုရဲ့အဲ့လိုမျိုးပေါ့နော်တခုပြောရဲဆိုရင်အချိန်ပေးတာလည်းမေတ္တာပဲတဲ့နော်ဒါလေးကိုပြောတာပါနော်အမေပြောတာဟုတ်တယ်မှန်တယ်အမေဒါလေးတော့မှားနေတယ်နော်အမေဆိုတာလေးမျိုးလေးပေါ့နော်ဟောအပြန်လှန်လေးပေါ့လေတခုခုပေါ့ကိုကမကျင်တတ်တာတွေပြောနေရဆိုလဲမှားသွားတယ်လေဆိုလဲတောင်းမှန်ပါနော်ကိုရဲ့အမေအသက်ရှင်စဉ်အမေအဖေတူတူပဲပေါ့နော်တကယ်လို့မရှိတော့ဘူးဆိုလို့ရှိရင်ဖះစင်ရှိမှာတောင်းမှန်လို့ရတယ်နော်မေတ္တာစုတတ်တယ်เนาะမေတ္တာစုတတ်တယ်ဆိုတာကအဲ့လိုအမေတွေအဖေတွေကအဲ့လိုမျိုးတခုခုမကျေနပ်ဘူးအဲ့လိုမျိုးဆိုရင်လေအဲစီးပွားရေးတွေလောက်ရတာမဖြစ်ဘူးเนาะအဲ့လိုမျိုးပေါ့เนาะဟိုအဲ့အတွက်ကြောင့်မလို့အဲတခါလေးကြာရင်အဲ့လိုအပြစ်ကြီးဖြစ်သွားတာလိုမျိုးနောင်တလိုမျိုးမဖြစ်ရအောင်အဲ့လိုမျိုးလေးနေကြဖို့လိုပါတယ်เนาะစီးပွားချမ်းသာတွေဘလောက်ပဲဖြစ်တော့ဖြစ်တော့ပတ်စံတွေအများကြီးရှိတယ်ဒါပေမဲ့အိမ်မှာလေအချင်းချင်းမပြေလည်ဘူးအဲ့ခါဆိုရင်စိတ်ချမ်းသာမရနိုင်ဘူးเนาะဒါကြောင့်မလို့ဘက်စုံရှိနေဖို့လိုတယ်တချို့တွေလေချမ်းသာပြီးတော့ဘာဖြစ်သွားလဲအိမ်ကောင်းကွဲသွားကြတယ်ဟလာချမ်းသာပေမဲ့စီးပွားရေးတွေဘာဖြစ်လို့လဲသူတို့ရဲ့အချိန်တွေမပေးနိုင်တော့အဲ့တော့မြတ်မြတ်တတဘောကလေးကခဏလေးပဲเนาะကျမဆိုလို့ရှိရင်လေစင်ုံဘောကလေးခိတခဏတဏ္ဏအောင်ဆိုရယ် block လေးတောင်ရှိရယ်အဲအဲဟာလေးမှလေတော့သွားပြီးရေးရတဲ့ဟာလေးခုနကပြောတဲ့အာဇီဝတ္တမကတိလာတို့ဘာလို့ဆိုအဲ့တည်းမှာထဲတာအဲ့ဟိုးရင်เนี่ยဘောကလေးကခဏလေးပဲ
တကယ်ခဏလေးပါတောင်းကနရက်ပိုင်းတောင်းကနလေးပဲနေရတာတောင်းတော့အများကြီး9000နေတသိန်းနေတော့မဟုတ်ဘူးเนาะ9000နေ8000နေတော့မဟုတ်ဘူးเนาะ3000လောက်တည်းနေရတာ3000လောက်မှာကျမတို့ကအခုဒီထဲမှာရှိရလူဆိုအနည်းဆုံး20အထက်တည်းကြီးပဲဟုတ်တယ်မလားအဲ့မှာဆိုလို့ရှိရင်အချိန်ကြီးကတော်တော်ကုန်သွားပြီကျမတို့ကနည်းနည်းပဲကြံတော့တာเนาะကျမတို့ကတောင်းကနတော့မှာတောင်းကနလေးပဲကြံတာဒါပေမဲ့ပြောပေးမယ်မနဲ့ no မလားလည်းမသိကြတော့ဟုတ်တယ်เนาะအခုပြောနေတာ10,000ပြောနေပြီပဲမနဲ့နိုးမယ်မနိုးဘူးဘာမှမပြောနိုင်ဘူးညဘက်မှာဟလာဟိုလေဖြတ်သွားပြီးတော့တခါတည်းအသက်ပါသွားတဲ့လူတွေလည်းအများကြီးပဲလေဟုတ်တယ်မလားအဲ့ဒါကြောင့်မလို့ဟိုစိတ်လေးကိုလျှော့ပြီးတော့ဟိုချစ်တယ်ဆိုလည်းလမ်းဖုန်းဆက်ပြီးတော့ချစ်ဖို့ပေါ့နော်စိတ်ဆိုးနေရဆိုရင်အဲကျွန်မမိသားစုအတွင်းမှာဆိုလေအချားကြီးစိတ်မဆိုးဘူးနော်ဘာလို့အဲ့ဟာလေးကိုထားတယ်အာအဲ့လိုမျိုးလေးထားတယ်အာဟိုပေါ့အိမ်တော်စုအတွင်းမှာလေอ่าบาลงอ่ะเลยสมมุติว่าเลยคือสิทธิ์ซိုးเลยဆိုလို့ရှိရင်အကြာကြီးစိတ်ဆိုးလေးမရှိဘူး။အာနောက်နောက်နှစ်ဖက်စိတ်ဆိုးတယ်အဲ့လိုမျိုးမခေါ်ပဲနေတာလေ။အဲ့ဒါမျိုးလုံးဝအဲ့ကာချာမလုပ်ထားဘူး။ဥပမာအဖြစ်တစ်ဖက်ကကိုမကြိုက်တာပြောနေတယ်။ဥပမာအဖြစ်အတစ်ဖက်ကလူကစိတ်ပုံမှန်မဟုတ်ဘူးဆိုလိုတာကရက်တောက်ထားတယ်ဆိုပါဘူး။အဲ့ဒါဆိုအဲ့အချိန်မှာကျွန်တော်လုံးဝစကားမပြောဘူး။ဒါပေမဲ့အားလုံးကောင်းနေတဲ့အချိန်အဲ့ခါကျရင်ပြန်ဆွေးနွေးတယ်ကျမစိတ်ဆိုးနေတဲ့ခါကြရင်လည်းတစ်ဖက်လူကမပြောအနောက်တော့စိတ်ဆိုးပြေသွားတော့မှဒါလေးကဒီလိုရှိရလေဒီလိုလေးပေါ့နော်အဲ့လိုညှိဖို့လိုပါတယ်နော်ညှိအဲ့လိုညှိနိုင်စေချင်ပါတယ်နော်ဟိုဒီလိုပဲလူဆိုတာတမိသားစုထဲမှာဖြစ်လာကြတယ်ဆိုတော့နည်းတဲ့ကုတုမဟုတ်ဘူးလေနော်နောက်တစ်ခုကကြတော့လေအလုတ်ပေါ့အလုတ်မြန်မာနိုင်ငံမှာတန်း50ကျော်ထဲမှာဟာလာရုံတရုံထဲမှာအမိုးတောက်ထဲမှာလုတ်တယ်ဆိုတာလေโอ้เนเนกุตุล่ะตลอดโหอิญบัวก็อายให้หลุดทาโลดีมาลาส่งญาล่ะนี่ไอ้ไอ้ทั่วจังไม่รู้บาลงอ่ะมั้ยโอ้ถ้าง่ารู้อ่ะอิญบัวก็บลูกุตุฤตูอ่ะลุกแค่แล้วไม่ติดปูอุดุถ่ายนี่อ่ะซินซาเปลี่ยนซินซาจิไปบาจม้ารู้ฉิดเดจม้ารู้โกไรมวยราเดตาจม้ารู้ฉิดโลอยู่ราเดไอ้หนองบัดฤดามาตะนี่มา9นาที10นาทีอุดุไม่เนียอ่ะหละตะนี่มา24นาทีชื่อ7นาทีไอ้เฉิงท่าได้7นาทีอลุเฉิงเนี่ยมาだใบแม้ตั้วราเนี่ยลาราเนี่ย10นาทีไม่ผิดตัวหรอล่ะผิดตัวเนาะตั้วราตะนาทีเปลี่ยนตะนาทียีโมโชอ่ะได้เลยมันน่ะโมเล่นน่ะเนี่ยพี่ว่าเองไอ้7นาทีตรงไอ้นี่ดอจม้ารู้อ่ะไอ้นี่มาเตี่ยวเม็ดน่ะเตี่ยวไม่จิจินอ๋อผิดนี่เลยส่วนอลุเปียงเปียงดาหมดเองผิดชิ้นผิดชิ้นพี่တော့ยีหนีจ้าบาบ่จ่องเลยสุบ่เลยยังအချင်းအများကြီးကိုချစ်တဲ့မိသားစုကိုခွဲပြီးအလုတ်တက်လို့ရတဲ့နေရာပျော်တဲ့နေရာဖြစ်ဖို့လိုပါတယ်။ပျော်တဲ့နေရာဖြစ်တာမှမပျော်ရင်တော့မလေ။အဲ့မှာဘယ်လိုခေါ်မလဲ။တယောက်နဲ့တယောက်ညှိနှိုင်းမှာဟဲ့နင်းဒီလူလေးပြောတာတော့မှားတယ်ထင်တယ်နော်။ဟိုအဲ့လိုညှိနှိုင်းပြီးတော့ဆွေးနွေးစေချင်တယ်။နောက်တစ်ခုကလည်းကိုဘလို့မှဟုတ်ပြီကိုကလည်းမိသားစုလည်းရှိရဲ့ကိုရဲ့သားသမီးတွေအတွက်ဒီအလုတ်ကလည်းဖြစ်ကိုဖြစ်ရမယ်ဆိုတချို့ကလည်းရှော့ချလိုက်။မာနတွေဖယ်လိုက်အာငါတေတော်တရားအောင်ပါပဲဟုတ်တယ်ငါလို့ငါစူးစမ်းပြီးလုပ်မယ်ဟုတ်လားအဲတချို့အဲ့ဒါလေးပြင်လိုက်နည်းနည်းစိတ်ကလေးကိုပြင်လိုက်နေရတာအဆင်ပြေသွားပါလိမ့်မယ်နော်အဲ့ဒါလေးကိုပြောချင်တာပါနောက်တစ်ခုကဒါနဆိုတာလေမိသားစုထဲမှာလုပ်ပေးရပါတယ်မိဘကိုပေးကမ်းတာနော်သားသမီးတွေအချင်းချင်းပေးကမ်းတာလေဒါနပါပဲဒီလိုပြစ်ပေးတာမလို့ငါကတော့ပတ်စံရှိရဲ့ဒီလိုပြစ်ပေးလိုက်တာမဟုတ်ပဲရိုးရိုးတည်တည်ပေးရတယ်နော်တံတောင်းစားကိုလှူရဲဆိုရင်တော့မရိုးရိုးတေးလေးလှူတဲ့ကုသိုလ်ရှိတယ်เนาะအဲ့လိုမျိုးလေးလေအဲ့ဒါတွေကလည်းဘုရားခေါ်တဲ့ထဲမှာအများကြီးပါပါတယ်အများကြီးပါပါတယ်အဲ့လိုမျိုးဟိုဘယ်လိုခေါ်မလဲဘိဓကသုံးပုံအာကုံဆောင်ပြီးတော့အရင်ဘွားကအရင်ဘွားကနေပြီးတော့ဆရာတော်ကြီးလေတဲငူဆရာတော်လေတဲငူဆရာတော်ကဘာဖြစ်လဲဆိုရင်အရင်ဘွားဟိုဥစားပေါ့ဘုန်းကြီးမဖြစ်ခင်ကဘုန်းကြီးမဖြစ်ခင်ကဒီဆရာတော်ကဟိုပါလေအများဖြစ်ခဲ့တယ်လေအမြပြခဲ့တဲ့ခါကျဒီတော့အတိတ်ဘဝကိုပြန်ပြီးဟောဖြစ်တဲ့ခါကျတော့အရင်ဘဝကအရင်ဘဝကဒီဗိဓကသုံးဖို့အာဟုဆောင်းနိုင်ခဲ့တယ်ဒါပေမဲ့ဟာလာငါလူပုဂ္ဂိုလ်ကဗိဓကသုံးဖို့အာဟုဆောင်းနိုင်တယ်ငါလူဘုန်းကြီးတွေကအာဟုမဆောင်းနိုင်ဘူးဆိုတော့မာနလေးဖြစ်သွားတယ်အဲ့မာနကြောင့်အမျိုးရုပ်တဲ့စီမှာဖြစ်ရတယ်တဲ့မာနဆိုတာအမျိုးရုပ်တဲ့စီမှာဖြစ်ရတယ်တဲ့နော်အဲ့လိုမျိုးလေးတွေပေါ့နော်ဒါတွေကဖះရလေးတီးတီးကြကြကိုခေါ်ရတဲ့ဟာတွေကတိတ်စိတ်ဝင်စားစရာကောင်းတယ်နော်ဘာကြောင့်ဒီလိုဘောရောက်လာလဲဘာကြောင့်ဒီလိုတွေကြုံတွေ့ရလဲဆိုရင်တိတ်စိတ်ဝင်စားဖို့ကောင်းတယ်အဲ့ဒါလေးတွေကိုယ်တိုင်လေ့လာကြည့်ပါကျမပြောတာကိုယုံရမယ်လို့ပြောတာမဟုတ်ကျမကတော့ကျမဟာလာဒါလေ့လာလာတယ်ဒါတွေကိုသိအောင်ဟာကိုယ်စိတ်ဝင်စားရတယ်လေဘာဖြစ်လို့လဲဆိုတော့ဟောဘာဖြစ်လို့ဒီဘောရရတာငါမနဲ့မိုးလင်းတာနဲ့အလုတ်သွားပြီးတော့အလုတ်ပြန်
ဒီဘာလဲဒီဥစ္စာပေါ့နော်သိစိတ်ဝင်စားတယ်နော်အဲ့မှာဥစ္စာပေါ့နော်စင်ဝါနေနဲ့လဲမိသားစုနဲ့အတူတူနေတာตาလဲရှိတယ်ယောက်ျားလဲရှိပြီးရင်နားစာလဲကောင်းတယ်မလုံးပျော်မှမသိဘူးဘာလဲဟိုဟာပေါ့နော်ဟိုလားစားလဲကောင်းတယ်အလုတ်ကလည်းအလုတ်ကလည်းကောင်းတယ်အလုတ်ရှင်ကလည်းအလေးထားတယ်အိုးအိုးစတာအဝတ်တွေဟိုဟိုပေါ်ဖော်မန့်အဝတ်တွေတောင်ရအိုးပြီးတဲ့ခါကျတော့အိုးငါရဲ့အတ္တအတွက်လာလုံးနေတာငါရဲ့လားစားလေးအတွက်ငါရဲ့အတ္တအတွက်အခုကြည်စမ်းသူများအစိုးရအတွက်သူများ government အတွက်လုပ်နေရတယ်ငါနိုင်ငံအတွက်ငါလုပ်ရရင်အိုးဒီကိုပြန်လာပြီးတော့အိုးလို့ပို့တော့ပြန်မှန်းနေတယ်ဒါပေမဲ့ကြည်နဲ့အိုးငါကျေးဇူးဆက်တာဆိုရယ်စိတ်ကလေးအော်အဲ့ဒါလည်းပါလေဒီစိတ်ကလေးပဲအော်ကျေးဇူးဆက်တာအော်အစပေါင်းများစွာပင်ပန်းပဲပျော်တယ်အော်ကျေးဇူးဆက်တာအော်အခုဆိုလို့ရှိရင်လည်းကျွန်မဒီမှာကိုတိတာလေးမြောက်ဘူးကျွန်မပြောပြင်မယ်ဒီမှာလာပြီးတော့နားထောင်နေလို့မရှိဘူးဒီတရားလူကိုမခံဘူးဆိုတော့ကျွန်မတယောက်တည်းပြောလို့မရအောင်ဒီနော်ဟိုလေကျွန်မပြန်ပြီးတင်လာတဲ့ခါမှာနိုင်ငံနေအများကြီးရနေကြည့်တော့အော်ကျင်းနေလိုက်တာ။ ဩငါလူတဲ့အလူကိုပြန်ပြီးတော့ဟလာအလူခံကြတဲ့လူတွေသူ့ရဲ့ဘဝလေးအဲ့အတွက်အသုံးဝင်သွားရဆိုရင်အဲကျွန်မကုသိုလ်တွေရတာပေါ့နော်။အဲအဲ့လိုမျိုးလေးပေါ့။အဲ့လိုပဲသားသမီးကိုလည်းပေးကမ်းမယ်။မောင်နှမတွေအချင်းချင်းအမှတ်တရလက်ဆောင်လေးတွေလေခီးသွားတဲ့ခါမှာပြန်ပြီးတော့ဝယ်လာတယ်မလား။ဒါလေးတွေကလည်းစိုက်တက်တဲ့မုတ်လေးတွေဝယ်လာပေးတာလေ။အဲ့ဒါကလည်းမေတ္တာပါပဲတဲ့။နော်။ဩမွေးနေ့လက်ဆောင်လေးတွေပေးတာအထိမ့်မှတ်လေးတွေပြန်မှထွက်ပြီးစားသောက်ကြတာမိသားစုကိုအချိန်ပေးရမယ်နော်။အဲ့ဒါတွေကလည်းအရေးကြီးပါတယ်မေတ္တာပါပဲတဲ့။တိမ်ထဲမှာအတူမနေဘူးဟလာအတူမနေဘူးဆိုရင်တော့မှအချက်တဟင်းလေးတွေဟလာအခုဆိုလို့ရှိရင်အကျမကတတတဲ့အိမ်နေတယ်အကျမအမေတွေနဲ့အတော်တွေနဲ့တတတဲ့အိမ်နေတယ်အကျမတို့ဒီမှာစနေနေ့ကြလို့ရှိရင်မေတ္တာလေးနဲ့ချက်တယ်ဒါဟလာအဲအဲခုနပြောချင်တာကလေဩဘောရဲမှာနေစဉ်ဆိုတဲ့ဥစ္စာလေလေနေစဉ်မေတ္တာဆိုတာအဲ့ဒါပဲဘာလို့ဆိုဟင်းချက်တယ်တစ်ခါလေကြရလေငါပဲချက်ရတယ်ဆိုပြီးတော့စောက်နေလူရှိလားမရှိဘူးလားငါပဲလုံနေရတာပဲအိမ်မှာဆိုတဲ့ဟာလေအဲ့လိုဖြစ်မဲ့အစားလေဘာလို့မလဲ။အိုးအိမ်ကလူတွေစားကြပါစို့အိမ်လူအိမ်သားတွေဟုတ်လားအဲ့မှာလေအော်ဟိုးရင်တော့ကလည်းဟင်းချက်ရင်နဲ့သောရပန်နေတရာကန်နေဖြစ်သွားခဲ့တာ။အော်ဟင်းရွက်ကလေးဟင်းရွက်ကလေးအစိမ်းကလေးရနေတော့ကြီးစန်းမမဒီမှာဟိုကြော်လိုက်တဲ့ခါမှာဟိုကြော်လိုက်တဲ့ခါမှာမနှုံးအောင်လား။အဲအဲ့ဒါလေးကိုတတိလေးတော့ကတ်လိုက်တာလေ။ဟိုအဝေးမဟုတ်ဘူးနော်။ကကလေးပဲနော်။အော်ဒီဒီဟာလေးကတတိလေးထားထားတဲ့ခါမှာဒါလေးကကမ္မထမ်းဖြစ်သွားတယ်။ဟာလာဝိပဿနာဖြစ်သွားတယ်။ဒါလေးကဒါနီးနီးလေးပဲနော်။နီးနီးလေးပဲ။အော်အသက်ရှူတာပဲ။အသက်ရှူတာကမ္မထမ်းဝင်လေထွက်လေကမ္မထမ်း။အေးဝင်လေထွက်လေမှာမှအော်ဝင်နေဝင်လေလေးပျောက်သွား။အော်ဒါလေးကအော်သူ့တဘာဝအတိုင်းလေးဖြစ်။အဲ့ဒါတိသွားတဲ့ဥစ္စာဝိပဿနာပြောင်းသွားတဲ့ဟာလေးကအဲ့ဒါပပလေးပဲနော်။ဒါလေးကိုတိသွားတယ်ဆိုလို့ပြောရှိရင်လွတ်သွားရင်အမတန်မှအကျိုးရှိဒီဘဝလွတ်ရာလွတ်ကြောင်းမဲနော်ဒါလေးကိုပြောချင်တာပါနော်ဟုတ်ကဲ့ပါဒီမှာဆိုလို့ပြောရှိရင်အာမေတ္တာထားလို့မရဘူးဆိုတော့ဒီကျမတို့မှာမေတ္တာတွေပေါ့နော်မေတ္တာကိုဟိုမေတ္တာမျိုးစေ့ပို့တမ်းမာလာအောင်ညွတ်ထွက်လာအောင်ရေလောင်းပေါက်တင်ရမှာကိုယ့်ရဲ့တောင်းတာဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့မေတ္တာမျှဝေရင်းနဲ့ပဲ55မိနစ်တောင်ရောက်သွားပြီနော်ဟုတ်ပြီအဲ့ဒါဆိုရင်နည်းနည်းလေး5မိနစ်ပဲကြာတော့တယ်အဲ့တော့5မိနစ်ကြာတာလေးကိုလေကျွန်မရသလောက်လေးပေါ့နော်5မိနစ်ကြာတာလေးကိုရသလောက်လေးကျွန်မတို့သွားကြမယ်နော်တရားလေးထိုင်ကြရအောင်နော်မေတ္တာလေးနဲ့တရားလေးထိုင်ကြရအောင်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်အသက်ရှူကြရအောင်နော်အသက်ရှူကြနေအသက်ရှူတာလေးအအောင်ဆိုင်မယ်နော်ဟုတ်ကဲ့ပါအသက်ရှူတာလေးအအောင်ဆိုင်ကြမယ်အဲ့တော့ဘာလုပ်လဲဆိုလို့ရှိရင်ကျွန်မ7မိနစ်လောက်ယူလိုက်လို့ရမလားမသိဘူးเนาะ7မိနစ်လောက်ယူလိုက်လို့ရမလားရှင်5မိနစ်လောက်ကျွန်မပို့ယူလိုက်မယ်เนาะ7မိနစ်လောက်ယူလိုက်ပါတယ်ဟုတ်ကဲ့ကျေးဇူးပါပါတယ်ဒီနေ့မေတ္တာအကြောင်းမျှလိုက်တာညားသွားတယ်ဟုတ်ကဲ့ပါကျွန်မ7မိနစ်လောက်ယူလိုက်မယ်ထိုင်လိုက်မယ်เนาะကဲလွတ်လပ်တလူလေးထိုင်လိုက်ပါလွတ်လပ်တလူလေးထိုင်လိုက်ပြီးတော့ကျွန်တော်တို့အသက်ရှူကြရအောင်เนาะဟုတ်ကဲ့ပါထိုင်တဲ့အခါမှာခါလေးကိုမမတ်လေးထိုင်လိုက်ပါချီတော့ကတကယ်လို့များဟိုခွေပြီးထိုင်လို့မရတဲ့လူတွေကခုံမဝထိုင်လဲရပါတယ်နော်။ဒါမျိုးအသက်ရှူကြရအောင်အသက်လေးမှန်မှန်ရှူရအောင်အသက်ရှူပါမယ်ရှူသွင်းမယ်ရှူသွင်းမယ်အသက်လေးရှူသွင်းမယ်နော်
တနေ့တာလုံးလှူထားခဲ့တာတွေလှုပ်ပြီးအားလုံးချထားပြီးတော့စိတ်တွေကိုလွတ်ချလိုက်ပါကဲအသက်လေးပဲပုံမှန်ရှူရအောင်ဘာမှစိတ်တွေမထားပဲနဲ့အသက်ရှူတာလေးပဲအာရုံပြုပေးပါအသက်ရှူတာလေးကိုပဲအာရုံပြုပေးပါရှင်တက်လေးကိုပုံမှန်ရှူပေးတဲ့အခါမှာအောက်ဆီဂျင်အပြည့်ဝရလို့ခေါင်းကိုက်တက်တဲ့ယောဂရှိတဲ့သူတွေလည်းသက်သာစေပါတယ်နော်ဒါကတော့ခန္ဓာကိုယ်ရဲ့အောက်ဆီဂျင်ရတဲ့အတွက်ကြောင့်ပါအသက်လေးပုံမှန်ရှူပေးပါနော်ဟုတ်ပြီအသက်လေးရှူပြီဆိုလို့ရှိရင်ကျမတို့ဥကောင်းကိုအောင်ပြုအောင်ဒီကောင်အောင်ပြုတဲ့အခါမှာတကယ်လို့များသပင်းလေးစီးထားရဆိုရင်တင်းနေတယ်ဆိုရင်ဖြီးချလိုက်ပါဟုတ်ပြီခေါင်းလေးမှာတင်းနေတယ်ဆိုရင်ဖြီးချလိုက်ပါတင်းနေတယ်ဆိုလို့ရှိရင်ဖြီးလိုက်ပါကျွန်မတို့ကမသိပဲနဲ့ဇောတွေနဲ့တင်းထားတာခြိထားတာသပင်းလေးတွေကနာနေတယ်နော်ဥယျာဉ်လေးမှာနာနေတယ်ဟောသပင်းလေးတွေအော်ဥယျာဉ်လေးတွေနားနေရွှတ်ချလိုက်ပါခေါင်းလေးခေါင်းမခေါင်းပေါ်မှာလေအာပြုတ်ပြီးတော့ခေါင်းပေါ်မှာတင်းနေရလေရွှတ်ချလိုက်ပါအာပြုတ်လို့ရလားမရလို့ရှိရင်လက်လေးနဲ့ကန်ကြည့်ပါလက်လေးနဲ့ကန်ပြီးတော့ရွှတ်ချလိုက်ပါနော်ဟုတ်ပြီအဲ့လိုရွှတ်ချလို့ရပြီပါလို့ရှိရင်အခုမျက်နှာတစ်ခုလုံးသွားလိုက်အောင်နော်မျက်နှာတစ်ခုလုံးဟုတ်ပြီအချိန်လေးကနည်းနည်းလေးညော့သွားလို့မျက်နှာတစ်ခုလုံးသွားလိုက်မယ်ညနာတခုလုံးသွားလိုက်တော့ဩနှစ်ဖူးတွေကျုံနေလားနှစ်ဖူးချောတွေလျှော့ပေးပါအဲ့ဒီမှာလေကျမတို့လေနှစ်ဖူးအောင်ပြုတ်လို့မရရင်လက်ကလေးနဲ့ထိလိုက်ပါလက်လေးနဲ့ထိပြီးရောမျက်ခုံးနှစ်ဖက်ကိုလည်းထိကြည့်ပါတခါတရံကျရင်ကျမတို့မတိပဲနဲ့အဲ့မှာမျက်မှောင်ကြီးကျုပ်ထားမိတာလေဖြစ်တတ်တယ်နော်အဲ့ဒါလေးကအောင်ဆိုင်လို့မရလို့ရှိရင်လက်လေးနဲ့ထိလိုက်လို့ရပါတယ်တက်ပင်လုတ်တယ်လို့လည်းခေါ်ပါတယ်အဲ့ဒါလေးတွေကလည်းဒီလိုလေးအောင်ထိလိုက်တဲ့အခါမှာအောင်ဆိုင်လို့လွယ်သွားပါတယ်နော်တစ်ခါတည်းကမှအောင်ဆိုင်လို့မရတာဖြစ်တတ်ပါတယ်နှူးတဲ့လူတွေမှာဖြစ်တတ်ပါတယ်ကျင့်လာရနေပြီးသားလူတွေကတော့တန်းပြီးအောင်ဆိုင်လို့ရတာပေါ့နော်ဟုတ်ကဲ့ပါကြားသွားပြီဆိုလို့ရှိရင်နှာခေါင်းပိုင်းကိုအောင်ဆိုင်ကြည့်ပါ哦မျက်နှာမှာနှာခေါင်းလို့ပြောလိုက်တော့ရတယ်နော်ကိုဗစ်ကာလာတွေကအနံ့နေမရဘူးနော်မွေရာနန္ဒာအကောလုံးဘာနဲ့မှမရဘူး။ဩ။ဩမျက်နာလို့ပြောလိုက်တော့မျက်စိတစ်ခုကိုလည်းကျေးဇူးတင်ရမယ်နော်။မျက်လုံးကြောင့်ကျေးဇူးတင်နေမျက်လုံးမြင်နေရတယ်နော်။ဩကျေးဇူးတင်လိုက်တာဒီမျက်လုံးကြောင့်မြင်နေရတယ်။ဩနားတွေနားတွေအောင်ပြုကြည့်ပါနားနှစ်ဖက်မှာတင်းနေလားနားနှစ်ဖက်လေ။အောင်ဆိုင်ကြည့်ပါနားနှစ်ဖက်ဩကြားနေရတယ်။နားနှစ်ဖက်ကြားနေရလို့ခုတရားတွေလေဒီလိုတရားတွေနားရတယ်မေတ္တာအကြောင်းတွေကြားရတယ်အမဒံမနော်ကျေးဇူးကြီးပါတယ်နားဟိုကျေးဇူးတင်လိုက်တာဒီနားလေးတွေကမကြိုက်မပြုတ်နဲ့နော်တချို့တွေဆိုနားတွေကြိုက်နေကြတယ်နားတွေပီယိုကြတယ်နားယောဂတွေဖြစ်နေကြဩနားလေးကောင်းနေရလဲကျေးဇူးတင်ရတာပါလားဩဟုတ်ပြီမျက်နာလို့ပြောလိုက်တော့ဗဇက်ကိုအောင်ဆိုင်မယ်ဆိုဩဒီဗဇက်နဲ့ပြောရတယ်ပြောလဲပြောရတယ်စားလဲစားရတယ်နော်စားလဲစားတယ်နော်စားတယ်အာဟာရရှိတယ်ဒီပဇက်ကမှတချို့တွေဒီပဇက်မှာစားလို့မရဘူးသွားတွေကလည်းသွားတွေကလည်းနာတယ်ဩဝါလို့မရဘူးသွားတွေဝါလို့ရလဲယေရှုတင်ရတာပဲဩကို့ခန္ဓာကိုလည်းမေတ္တာလေးနဲ့ယေရှုတင်ပြီးတော့သူ့ကိုသူနာပါမယ်ကျင်သွားမယ်သူ့ကိုလည်းဂရုစိုက်ရတယ်ယေရှုတင်ပါတယ်နော်ပြောပြပါကိုကြည့်ပြပါနော်ဟုတ်ပြီမေယူရီပြီးသွားတဲ့အခါကျလေဘင်းကိုအောင်ဆက်လိုက်တော့ဩဒီလေဘင်းယူလေးဟာခေါင်းကိုထိန်းထားရတယ်နော်ဩခေါင်းနဲ့အောက်ကခနာကိုကြီးနဲ့ကိုဆက်ထားပြီးဩလေဘင်းလို့ပြောလိုက်တော့အချိုးတွေတင်းနေတယ်နော်ခုံးတစ်ခုလေးကိုအရှိန်အောင်လေးလုပ်ကြည့်ပါဦးဩကျွန်တော်တဏီကုံတဏီကုံနော်တဏီကုံကြီးအချိုးတွေတင်းနေတာသတိထားမိလားလက်နှစ်ဖက်ကိုလေးပြုတ်ကျသွားတယ်လို့မျိုးပခုံးကနေပြီးတော့နေကြည့်ပေးပါနေကြည့်ပေးပါ။အော်အချိုးတွေတင်းနေတယ်နော်မြင်လား။အောင်ဆိုင်လို့ရလား။အောင်ဆိုင်လို့ရလား။အချိုးတွေတင်းနေတယ်နော်။အဲပခုံးလေးတွေတော့နည်းနည်းလှုပ်ပြီးရောအရှိန်အောင်လေးလှုပ်ကြည့်ပါ။အော်အချိုးတွေတင်းနေရအောင်ဆိုင်လိုက်ဖြော့ချလိုက်ပါ။
ရှော့ချလိုက်ပါအမတန်မှနေလို့ကောင်းတယ်နော်အဲ့လိုရှော့ချလိုက်ပြီးွားလို့ရှိရင်လည်းလေဒါလေးပြီးွားလို့ရှိရင်လည်းလှဲပြီးတော့ဒီဟာလေးတိုင်းလေအကျော်ရွရော့လေးနဲ့အမတန်မှမေတ္တာရဲ့အကျိုးကျေးဇူးလိုပဲအဲ့လိုလည်းကောင်းပါတယ်အိတ်ဆက်လိုလည်းကောင်းပါတယ်နော်အဲ့မှာအကျော်လေးတွေရော့ပြီးတော့နေကြည့်ပါအောင်ဆိုင်ပြီးပါခန္ဓာကိုယ်ကြီးကိုလည်းနော်ဟုတ်ကဲ့ပါရှင်ဘက်ကိုဆင်းပြပါအောင်ရှင်ဘက်ကိုဆင်းလိုက်တော့လေတခါတည်းအခုမှလေအာရုံပြည့်တဲ့လူတွေကအာရုံပြည့်လို့ရမယ်တခါတည်းရားတယ်လို့ပြောလေးစိတ်ပြဲရလေအဲ့လိုလေးလေးဖြစ်တတ်တယ်နော်ဟုတ်ကဲ့ပါအကန်ဒီမှာတဆင်းရှင်ဘက်ကိုဆင်းလိုက်ပါချက်ဘက်ကိုချက်အောက်ကိုဆင်းလိုက်ပါနော်ဟုတ်ကဲ့ပါကဲအောင်စိုက်ကြည့်ပေးပါအော်အဲ့ဒီမှလေကျမတို့တွေအပေါ်လေးလေးတွေသွားလို့ရနေရလဲကျေးဇူးတင်ရတာနော်။ဩဗဇက်ကနေစားလိုက်တဲ့ဟာတွေလဲအစာအိမ်ကိုလဲကျေးဇူးတင်ရတယ်နော်။သူ့ရဲ့ function တွေအထက်ထဲမှာဘိုက်ထဲမှာရှိတဲ့ကလီစာတွေကောင်းစွာအလုပ်လုပ်ပေးနေနေရလဲကျေးဇူးတင်ရတယ်။တချို့တွေစီးသွားလို့အတွက်အခက်အခဲတွေဖြစ်ကြတယ်နော်။ဩခနာကိုကြီးမှာကျေးဇူးတင်ရတယ်။ဩဟုတ်ပြီဒါအရှိဘချံကဲပြန်တလာလိုက်ပါ။ပြန်တလာပြီးနောက်ဘချံကြောကုန်းနောက်ဘချံကိုသွားရအောင်။ကဲနောက်စီကိုနောက်စီကိုအောင်ပြုကြည့်ပေးပါဟုတ်ပြီနောက်စီကိုအောင်ပြုကြည့်ပြီးတော့ခုံးမှတ်ပါလေကြောတွေတင်းနေလားရှော့ကြည့်ပေးပါခါယိုးကြီးကိုတစ်ချက်အောင်ဆိုက်ကြည့်ပေးပါဩခါယိုးကြီးရနော်ဩခါစီယိုးလေးကျေးဇူးတင်ရတာပါပဲဒီခန္ဓာကိုယ်ကြီးခေါင်းကနေပြီးတော့တကိုယ်လုံးကိုထိန်းထားပေးတာနော်တချို့ဆိုရင်အဲ့ဒီအယိုးတွေအဲ့ခါယိုးတွေအယိုးအစ်စ်တွေကျုံကြနေရတယ်ရှိတဲ့ခါမှာအောင်ကျော်ကိုထိပြီးတော့အောက်ပိုင်းတည်သွားတယ်လည်းရှိတယ်နော်ဟိုအခုနောက်ကန်ကောင်းလဲကျမတို့ကြီးဟိုထိုင်လို့လည်းရတယ်ကြားလဲကြားတယ်အောင်လည်းပြုလို့ရတယ်နော်ဟုတ်ကဲ့ပါမီးနှောက်ယိုးလေးကိုသွားလိုက်ပါအောင်အော်တင်ပါမီးနှောက်ယိုးအော်တင်ပါမီးနှောက်ယိုးကနေပြီးတော့ကျေးဇူးတင်ရတာတင်ပါမီးနှောက်ယိုးကနေပြီးတော့တနည်းဟုံထိုင်ပြီးတော့အလုံးလုံးတဲ့လူကြီးစဉ်းစားကြည့်စမ်း။အော်ဒီယိုးလေးကနေထိပြီးတော့ဟုတ်ကဲ့ပါ။ကျမတို့ရဲ့ကြော်ယိုးလေးတွေပြီးွားတဲ့ခါကျတော့လေ။ဟုတ်ပြီ။ကျမတို့အောက်ဘက်ကိုဆင်းသွားပေးပါနော်။ခြေတလုံးလေးပေါအောင်ဘက်ကိုလေ။ဆင်းသွားပေးပါ။ဟုတ်ပြီ။ဆင်းပြီးတော့လေ။အဲ့ဒီမှာပေါင်ပေါက်နည်းနည်းအာဝဆိုင်ကြည့်ပေးပါ။ခြေတလုံးလေးတင်းတောက်နေရပဲနော်။ဒီနေ့ကုန်လေးခြေောက်ဆင်းပြီးတော့အလားထိုင်ကုန်မှာထိုင်ပြီးအလုံးလုံးတဲ့လူတွေမတက်ရက်ပြီးစားတဲ့လူတွေအော်ဈေးရောင်းရတဲ့လူတွေအော်အလုပ်ကိစ္စနဲ့သွားတဲ့ဇောတွေဇောတွေဇောတွေနဲ့ဟာစီဝေးမှာလည်းပြောရတာလေအော်မောလိုက်တာဘဝကြီးမောစရာကြီးဟုတ်ကဲ့ပါဒါမှမဟုတ်တနေ့တာကုံဆုံးအောင်မီမီနဲ့ကုသိုလ်တရားလေးလေးနဲ့အော်တယောက်ကိုတယောက်အော်သူတို့မှာအလားကိုပေါ်ကိုကျညာရန်ဆက်ဆံလိုက်တဲ့ဒီလိုမှလည်းသူတို့ဘာခက်ခဲရှိလို့လည်းမသိဘူးပေါ့နော်။တခါတလေကြရင်အထက်ကဒီလောက်ကိုပြီးအောင်လုပ်ရမယ်လို့ညွှန်ကြားလိုက်တဲ့ဟာတွေရှိတဲ့အတွက်ကြောင့်အော်ကိုကိုလည်းလာပြန်တွန်းတာလည်းဖြစ်နိုင်ပါတယ်။တခါတည်းကြရင်အော်ခွင့်လွှတ်ပေးပါအားလုံးပေါ်မှာခွင့်လွှတ်ပေးပါနော်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။အောက်အောက်ခြေတော့ကနေပြီးတော့ခြေပွားလေးကိုအောင်ပြုပေးပါโอ้ฉีดเอาเลยโหเลยอองปิดโลยล่ะฉีจองเลนี่โหเลยกုတ်ไล่ฉีจองเลโหแน่ๆเลยกုတ်จีไล่ဖြန့်จีไล่လုတ်จีပါอองปิดจีပါพี่เลยช่อชะจีไล่ပါตีนနေတယ်ฉีตะလုံးนี่เนี่ยเลยช่อชะပြီးช่อชะอองไซပြီးช่อจีเนาะช่อจีပါอ๋อตีนเลยโอ้ฉีจองเลนี่เนี่ยฉีบัวเลโหเนี่ยจีซุตีนน่ะไซนี่เนี่ยจีပြီးပါโอ้ตะกูลงเนี่ยขนาดกูเวจีเนี่ยเนาะกูฉีจองเลนี่ฉีบัวเลเนี่ยคันนี่ဒီချစ်စီယိုလေးတွေကျေးဇူးတင်လိုက်တာ။အော်သူလုံးလုံးနေအယိုးတွေကသူ့အယိုးအလုပ်တွေလုပ်နေ။အော်ဒီခန္ဓာကိုယ်ကြီးကအယိုးတွေ။ယိုးတွေတာတွေအသွေးတွေအကြောတွေ။အော်ပြောမှငါပြောတာ။အော်နမေဒေါသနာအောင်နဲ့ဘယ်ဟာကိုဒေါသနာအောင်ခေါ်တာလဲမသိဘူး။ဒီအယိုးပုံခေါ်တာလားအရေးပုံခေါ်တာလားအကျော်တွေကိုခေါ်တာလားသွေးတွေကိုခေါ်တာလားသားတွေကိုခေါ်တာလားလဲမသိဘူးခေါ်လို့ရအောင်ပြည့်ညက်ပေးထားတာပါဒီခန္ဓာကိုယ်ကြီးထားခဲ့ရမှာပါကျမတို့စုဆောင်ထားတဲ့ကုသိုလ်တို့ဒီအကုသိုလ်တို့ဒီချိန်ပြီးတော့ကုသိုလ်တို့ကတာလို့ရှိရင်
ကုသိုလ်ရောက်ကြောင်းကုသိုလ်အကျိုးတရားရမှာဖြစ်ပြီးတော့အကုသိုလ်တို့ကြီးကြီးနေတော့အော်အောက်ကိုဆင်းသွားမှာပေါ့ဒါကြောင့်မလို့ကျမတို့ဟလာကျမတို့တဘွားတာခဏလေးရလာတဲ့အချိန်မှာကုသိုလ်ပညာပု္ပ္ပာရရရကြောင်းတော့လောက်ကြဖို့အတွက်ကျမတို့ဩအသက်ရှင်နေပါတော့အော်သာသနာပြုဖို့အသက်ရှင်နေတယ်လို့ပြောတဲ့ခါမှာလေအင်းအားတွေနှဆရပါတယ်ဟုတ်တယ်ပု္ပ္ပာရအောင်စီးပွားလုပ်တယ်ဒီစီးပွားရရင်ဘာလုပ်ဖို့လဲသာသနာပြုဖို့သူ့ဖို့တန်းဖို့ကုညီဖို့ခက်ခဲနေတဲ့လူကုသိုလ်တော်ကိုအားရပို့များကြလာလိမ့်မယ်အဲ့စိတ်လေးထဲတာပါစိတ်လေးထဲတာတဲ့ကောင်မှစီးပွားရေးလည်းအဆင်ပြေလာမယ်စင်ပြေလာတဲ့အတိုင်းပဲကိုလှုပ်တဲ့ဟာလေးတွေရတယ်အော်ငါတော့ငါလှုပ်တာထက်ကိုအများအတော့လူနေရဲ့နေရာလေးသူဘဒူးတီတီမတီတီကိုတိတယ်ကိုလှုပ်တဲ့လှုပ်ရကိုတိတယ်ဘဒူးတီတီမတီတီကိုကိုကိုလေးစားတယ်အော်ငါလှုပ်လိုက်တာလေးကိုလေးစားလိုက်တာငါကောင်ငါလေးစားလိုက်တာငါကောင်ငါကြီးညိုလိုက်တာအော်ငါငတ်ခံပြီးတော့ဒီဟာလေးကတော့ငါဒါလေးပဲယူသူများကိုကောင်းတာလေးပေးလိုက်တာ။ तू ကတော့သိချင်မှသိမယ်လေ။ကိုသိတယ်နော်။အော်ကိုကတော့ကိုသိတယ်နော်။ကိုကူကိုလေးစားတယ်။ကိုကူကိုကြည်ညိုတဲ့စိတ်လေးဖြစ်အောင်လုပ်ပါ။ဟုတ်ပြီ။ဦးကောင်းကိုပြန်လာလိုက်ရအောင်။ဦးကောင်းကိုပြန်လာပြီးွားရင်ညာဘက်ချမ်းကိုဆင်းမင်းညာဘက်ချမ်းလေး။ဦးကောင်းကညာဘက်ချမ်းနဲ့ရွက်ကနေပြီးတော့လေတွင်ရနေပြီးတော့ဘယ်ဘက်လက်ပခုံး။အော်ညာဘက်ချမ်းညာဘက်လက်ညာဘက်ပခုံး။ဟုတ်ပြီညာဘက်လက်လေးနည်းနည်းပုတ်ကြည့်ပြီးတော့လေညာဘက်လက်လေးလက်ချောင်းဩညာတန်းလေးညာဘက်လက်နဲ့အလုပ်ပုတ်လုံးလုံးကြတယ်လက်ချောင်းလေးတွေလုံးလုံးပြီးကျေးဇူးတင်ရတယ်နော်လက်ချောင်းလေးတွေတချို့တွေလေလက်မအကျော်လေးညက်သွားလို့ဘာမှကင်လို့မရတော့လို့ခွဲဆက်ရတဲ့လူတွေအများကြီးပဲအခုကျွန်တော်တို့လက်တွေကင်လို့ရမယ်လေကျေးဇူးတင်လိုက်တာညာဘက်လက်လေးနဲ့ညာတန်းလေးလေးဩလက်အရိုးတွေကျိုးသွားတဲ့လူတွေလည်းအများကြီးပဲနော်လက်ဖြက်လိုက်ရတဲ့လူတွေလည်းအများကြီးပဲเนาะအခုကျမတို့ကောင်းပြီလေကျေးဇူးတင်လိုက်တိုင်းဟုတ်ပြီပြန်တက်လာမယ်ဟုတ်ပြီဘယ်ဘက်ချမ်းလေးသွားရအောင်เนาะဟုတ်ပြီဦးကောင်းဘယ်ဘက်ချမ်းနေဦးကောင်းဘယ်ဘက်ချမ်းနေပြီးတော့ဆင်းသွားပြီးတော့အော်ဘယ်ဘက်လက်လေးကျေးဇူးတင်လိုက်တာဘယ်ဘက်လက်လေးကောင်းလိုက်တာအော်ကျေးဇူးတင်လိုက်တာဘယ်သံတွေကဘယ်နဲ့အပြည့်ပြီးလောက်ရတယ်ညာသားကလည်းဘယ်ကိုသုံးရတာပါပဲအော်ကျေးဇူးတင်လိုက်တာเนาะလက်ကလေးတွေကျေးဇူးတင်လိုက်ပါတချို့ဆိုရင်ဘဲလက်ကောညာလက်ကောခွဲစိတ်မှုတွေလောက်ရတယ်။အော်ဒီလက်ချောင်းလေးတွေနဲ့လုံးလုံးလုံးရတယ်ကျေးဇူးတင်လိုက်တာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။အကျော်တွေဒီကုလုံးကိုချုပ်အောင်ပြီးကြည့်လိုက်တော့အကျော်တွေပုံရော့သွားပြီနော်။ဟုတ်ကဲ့ပါ။အဲ့ဒါဆိုရင်တော့ကျွန်မမလုပ်မလဲဆိုလို့ရှိရင်ဒီနာဒီအာထုတ်တာလေးကိုဒီနာမှာပဲရက်ပြီးတော့ရက်ပြီးတော့အမြတ်ဝေကြမယ်နော်။အမြတ်ဝေကြရအောင်။ညဝေကြအောင်9နာရီ9မိနစ်ဖြစ်ပါတယ်အတွက်ကြောင့်ဒီမှာဒီနားမှာပဲရက်လိုက်ပြီးတော့ညဝေကြမယ်နော်ညဝေမယ်ဆိုတော့လေကျွန်မလေးဒါလေးဘာဖြစ်လို့ညဝေလဲလို့ပြောလို့ရှိရင်တရားမင်းကလည်းလိုချင်တာ ਉ တရားမင်းကလည်းလိုချင်တာဆိုတဲ့အတွက်ကြောင့်မလို့ညဝေမယ်အမြလိုချင်တဲ့တရားမင်းပေါ့နော်ကျွန်မတို့ညဝေကြပါမယ်ဟုတ်ကဲ့ပါကျွန်တော်တို့အလူတကအလူမှာဒီတရားအလူကအမျက်ဆုံးဖြစ်တာ ਉ အဲ့ဒီအတွက်ကြောင့်မလို့ဒီတရားအလူကျွန်မကျမဒီနေ့ပြုထားတဲ့ကုသိုလ် ਨੇ အခုမျှထားတဲ့တရားအမျှအလှူတွေကိုမျှဝေပါမယ်နော်။ကဲအားလုံးအမျှဝေကြရအောင်။32ဘုံမျှဝေပါမယ်။ယနေ့ယခုမေတ္တာသုံးကျင့်စဉ်နဲ့နော်။အခုလို့အာထုတ်တာနဲ့အာထုတ်တဲ့ကုသိုလ်ကောင်းမှုအဖို့ပါကကိုမျှဝေပါမယ်။သွေး32ကျိန်လှူထားတဲ့အလှူနဲ့တကွာပြုထားတဲ့ဒါနကုသိုလ်မှုစုစုသောတိထားသောတိလကုသိုလ်မှုစုစုပွားများထားသောဘာဝနာကုသိုလ်မှုစုစုတို့ကိုထပ်တူထမရာကြစီရင်အားလုံးကြာကြာသမျှအမျှအမျှအမျှဒီတော့ဘုရားဘာကုသိုလ်တာတူတာတူတာတူအားလုံးကြာကြာသမျှအမျှအမျှမြာရောမူကြအောင်နော်တာဝါဒီကာဒူကာဒူအာလောအာလောချာချာတင်မြာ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 ရောမူကြအောင်နော်တာဝါဒီက
du, da du, da du, da du. Okay, ba. Along with Jesus tomorrow, no. Do the mea kudu, Suzu do, tattoo tamia yaja bazishi. Okay, ba. Me, they need the thing at all. I'm yawi bad, no. Okay, ba. ဟုတ်ကဲ့ပါ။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